TV season ko melodan chishu nai mo Shweseung YouTube channel ko like and subscribe လုပ်ထားဖို့မမေ့ကြပါနဲ့နော်没事啊，叫你妈来干。没得有呀，没得有。叫你呢？没爬往来说了，俺背。俺也不撸包的，没有下来给啥，没来。这把给 gangster 交易说了。教育 background 我没对，ဖေ啊မင်းဖေကဘာကောင်ကြီးပဲဖြစ်နေငါခီးမဆိုင်ကန္နာတစ်ပင်ဆိုတာအချိန်မြေရေစုံမျောသွားနိုင်တယ်ဆိုမင်းသဘောပေါက်ငါမင်းစီမှာကြောင်းတက်ဖို့လာတာမင်းကိုဘလူးလောက်ခွင့်ပေးဖို့ငါလာတာတခိုးလိုကြပိုးလိုမင်းတို့လိုကောင်းနေနဲ့ငါအပေါင်းသေးမလုပ်ဘူးဖေငါလိုနေရာကိုရောက်နေလူ10ယောက်မှာ9ယောက်ကငါလိုပဲဖြစ်မှာပဲငါ့ကိုအားကြလို့ဘေးမှာပေါင်းနေတဲ့ကောင်အများကြီးငါမင်းစောက်ကြိုက်မင်းကိုအထူးခွင့်ရငါလိုချင်တာမင်းစီကအခွင့်အရေးမဟုတ်မင်းပတ်သက်ထဲကတွားတယ်ကိုငါလိုချင်တာ妈嘞，没多了，找你摔脑刀，记性。ကြိုက်တယ်ဘာလဲမင်းကိုကျေးကုန်ခေါ်ကျေးကုန်ခေါ်မလို့မင်းကလေကျေးကုန်ခေါ်ငါမှမဟုတ်တာဖိုးစကြလို့ပါကွာမင်းရှုံးမေးလို့ရှောက်လို့မင်းနဲ့ဝိုင်းကိုမဖြတ်နဲ့စက်ရိုက်မယ်โอเคလားမင်းဖဲလင်ရိုက်နေတယ်ဆိုတော့ငါသိတယ်ရှာပါလာရှာပါဘယ်နေလဲဆိုတော့သိတကူလုံးလာရှာပါရှာလို့မတွေ့ဘူးဆိုရင်တော့ဒိုးလိုက်တော့ဟဲ့မင်းနဲ့ငါဖဲ3ချက်စီလှမ်းပဲဘာကြီးလဲဓာတ်နဲ့ထိုးချကျွန်တော်အားရလေလူများတော့လို့ဒိုင်းနဲ့ထိုးလိုက်ပါမလုပ်တော့ဘူးဗျာဟိုတို့လို့ပါလားကိုင်းငယ်တို့ရဲ့တခြားနည်းစားပြောစမ်းပါနော်တခြားနည်းမင်းဖဲလင်ရိုက်လို့ငါမှပါတော့ကုန်ပြီမတက်နိုင်တဲ့ကြီးဒါပဲကဲဟုတ်ပြီချမ်းနည်းမရှိဘူးဆိုတော့မတတ်နိုင်ဘူးပေါ့ဒါပေမဲ့တခုလို့ရှိရင်နော်အခုခင်ဗျားနိုင်သွားလို့ရှိရင်တော့ဒီဘက်ဆန်နေအကုန်လုံးကိုယူပြီးတော့သွားပါဒါပေမဲ့ဖိုးစကြကျွန်တော်နိုင်သွားလို့ရှိရင်တော့အေးစစ်စစ်တိုက်တယ်别，来一个，给他一把，给他，出了。
ကိုကြီးကတော့ဘယ်လိုကျုံတော့မကျုံတရားကျွေးနေမတီးဘူးလေဟာ呀，哎，你别来，ကိုကြီးတို့ကလည်းသုံးချက်တည်းလန်တာဗျာတေးကြစရာအကြောင်းမရှိပါဘူးကိုကြီးတို့ကျင်းနေပြီဆိုရင်နောက်တစ်ချက်ပါတစ်ခါထပ်ပြီးတော့လုပ်လိုက်ဟာကြီးရဖေးပြောပါမရေဟာဆရာကြီးပဲဘာလဲဒါကိုလေဒီကျူလာဆရာကြီးပဲဗျာကိုကြီးပါလေဗျာမစောက်ဖို့ပြောမလဲဘယ်လဲ你你我来嘛，就那么地，多家里来来来，不要来嘛，来我给你。嘿，就该。嘿嘿。我နောက်တစ်ချက်ထပ်မလို့တော့ပြန်ပါပဲခင်ဗျဆိုတော့ကိုကြီးငါတို့ပြောတာလို့ပါပဲအခုဒါအားလုံးလည်းသိနေတာရှင်းသွားပြီဆိုတော့လေနည်းနည်းဟိုမဲအများရောမတတ်မှပါနဲ့ဒါကျွန်တော်ညီမတို့မတော်ဆိုရဲကောင်ကတော့တော့ပြန်ချူရဲကောင်မဟုတ်ဘူးကွာပေါ်နေပါလားတော်တော့ပြန်လို့ရပါနေတဲ့သားတို့ကျွေးစရာမရှိလို့သူများရဲ့ထမင်းကိုသွားတောက်ပြီးတော့တက်ရတာရှင်းသိလားစောက်အောင်ပါ你们早回来了。来进来了，你进来三嘛？我喊我一下没，你下没去吗？我喊我下，你下没？到家了没？也没别加班了喽，到家了喽。哎呀，哎呀，你这边ထွက်လာတယ်ဆိုလို့ငါလိုက်လာတာ။你ဒီမှာရက်ပြီးဘာလုပ်လာလဲ။ဒီတိုက်တွေကိုကြည့်ရမင်းဝယ်မလို့ဝယ်ချင်လို့မဟုတ်ဘူးဖြိုချင်လို့ဒီတိုက်အိမ်နေနေရမှာတဲစုပ်တသေးလေးတွေငါပြန်ဆောက်ချင်တာကွာအဲ့ဒီအိမ်မှာငါအသက်သေးတဲ့အထိလူတယောက်ကမှစောင့်ကြတာ။你ကဘယ်သူ့ကိုစောင့်ကြတာအမေကိုကိုမိုးစီအမေပမာနေလဲဆိုတော့သိပြီကျွန်တော်လိုက်ဖြီပြီးတော့ကောင်းပြီငါလိုက်ခဲ့မယ်ဟဲ့အောင်မြဲငါလိုက်ဖြီခဲ့လိုက်ခဏနေမလို့ဒီကောင်နေမင်းကဘာမှမဟုတ်လို့မင်းဘာတော့တော့ဖြစ်အခုဒီကောင်နေမေကလင်းငယ်အိမ်ကိုရောက်နေတာသူတို့အဖေကနိုင်ငံခြားမှာသွားပြီးလှုပ်နေတယ်အေးသူတို့အဖေရှာလို့ရတဲ့ပစ္စည်းတွေအားလုံးအဲ့ဒီလင်းငယ်ကောင်ချူစားနေတာပြီးတော့တော်ပြီဟာတော့ပါပြီအဲ့ဒီလိုငါလိုက်လို့မယ်အဲ့ဒီတော့လည်းမင်းကတော့တပြားမှခွဲပေးစရာမလိုဘူးဟေ့အတိတ်ပဲမရှိတော့ပါတန်ရတန်ကြီးတော့ရှိုးပါအတိတ်ပဲရှိတယ်မို့တယ်အမေဘယ်တော့ပြန်လာမလဲလို့မျော်လင့်နေရတဲ့သားတစ်ယောက်ရဲ့ခံစားချက်ငါကောင်းကောင်းသိအ
မျောနေတဲ့သားတစ်ယောက်ရဲ့ခံစားချက်ကိုခရမသိဘူးလားဗျာဘာလို့မသိရလဲဘာလို့မသိရတာလဲဗျာအဲ့ဒီခံစားချက်ကကျုပ်ဘဝတစ်ခုလုံးစိတ်ခံစားလို့ဖြစ်နေတယ်ဆိုတော့ခဏနားမလဲဘူးလားနားမလဲဘူးလားဗျာဟာမင်းမမဟုတ်တာကျွန်တော်ကအခုဖန်ခံထားရတဲ့ရွှေအုပ်ကဲဖခင်စိန်ဥပါဒါကိုအာမခံလာလုပ်တာဒါငါသားကတပည့်စကားကိုနားမထောင်ပဲလှုပ်ချင်အောင်လှုပ်ပြီးနေခြင်းလိုနေတာတပည့်တော့ဘာမှမပြောချင်ဘူးဘာကြောင့်လဲဆိုတော့စိုးရမိုက်တယ်ဆိုတဲ့အရေးကွန်ဟာကျွတ်ချိန်တန်လာလို့ရှိရင်ဘယ်သူမှချွတ်ပေးစရာမလိုပဲအလိုလိုကျွတ်သွားတဲ့အရာလို့တပည့်ယုံကြည်ထားလို့ပဲဒါမဲ့သားဖေးဘာပြောချင်တာအခုဖြစ်တဲ့ပြဿနာနဲ့ပတ်သက်ပြီးတော့ကျွန်တော်စူးကျင်တာလားရိုက်ချင်တာလားကျွန်တော်အဖေမွေးထားတဲ့သားပဲအဖေမကျင်တဲ့လို့တတ်ချင်နေဆိုရင်တတ်လိုက်လို့ရတယ်
ထိပ်ပဲရှိတာတွေမပြောပါနဲ့လားဒါရဲ့ဖေဖေပြောမယ်စကားကိုတားကြည့်ချာနားထောင်စေချင်တယ်ဖေပြောချင်လည်းပြောတယ်ဒါပေမဲ့အဖေစကားကိုဆုံးအောင်နားထောင်မယ်လို့တော့ကျွန်တော်အာမမခံနိုင်ကောင်းပြီလေတားကိုဖေဖေအဓိကပြောချင်တာကိုပဲပြောတော့မယ်တားနဲ့အခုပြဿနာဖြစ်တဲ့ကြော်ကြီးတို့တွေနဲ့ဝေးဝေးရှောင်ပါတာသူတို့လိုလူမျိုးတွေနဲ့မပတ်သက်တာအကောင်းဆုံးပဲတာကျွန်တော်အဲ့လိုကောင်လေးနဲ့မပတ်သက်ဘူးပဲကိုဘဝကိုနေရမှာပဲကိုနေတာဒါမဲ့ဒီလိုကောင်လေးကိုကြောက်ပြီးရှောင်စရာအကြောင်းမရှိသလိုအပေါင်းအသင်းလှုပ်ဖို့ဆိုတာလည်းမစင်စားဘူးဒါဆိုရင်တားကဘာဖြစ်လို့သူတို့နဲ့ပြဿနာတက်ရလဲဒါရှင်းရှင်းလေးပဲဒီကောင်ရှုပ်တဲ့ရင်ကြိုက်မဲ့နောက်လိုက်ခွေးနေတာဟုတ်လို့ပြဿနာဖြစ်တာအေးကိုယ့်ဘာသာကိုနေတာကိုလာဟောင်းရတော့လှုပ်ပြီးဖက်ရိုက်တာဘာပဲဖြစ်ဖြစ်ပေါ်တာရဲ့တားအတွက်စိုးရင်လို့ဖေဖေကပြောတာမျိုးတော့နားထောင်စေချင်တယ်ခုတောင်ကြည့်လေတားကိုချုပ်ခန်းတဲ့အထိဒီကောင်လူတွေကလိုက်ပြီးလှုပ်ကြံခဲ့တာမဟုတ်လားကို့အသက်တဲ့ဘာမှကိုရေးမကြည့်ပါဘူးသားဖေဖေမှာတားတစ်ယောက်တည်းရှိတယ်ဖေဖေသားကိုဆုံးရှုံးမခံနိုင်ဘူးအဖေမှာသားဆိုလို့ကျွန်တော်တယောက်ပဲရှိရဲဆိုတာတေချာလို့လားဗျာတေချာတာပေါ့တားရဲ့တားကဖေဖေကိုဘယ်လိုထင်လို့လဲအဖေမှာသားဘယ်နှစ်ယောက်ပဲရှိရေးမကြည့်ဘူးပဲကျွန်တော်ခီးယူလည်းမဆိုင်ဘူးကျွန်တော်ခီးယူဆိုင်တာအမေကိုပဲကျွန်တော်ခီးယူဆိုင်တယ်အဖေပြန်မလာဘူးဆိုရင်ကျွန်တော်မလွမ်းဘူးပဲကျွန်တော်လွမ်းလာအမေကိုကျွန်တော်စီကတော့မှပြန်မလာနိုင်တော့တဲ့အမေကျွန်တော်အမြဲတမ်းမျှော်နေမိတယ်ဆိုတာအဖေသိရလားဖေဖေသိပါတယ်တားရဲ့မသိပါဘူးအဖေမသိပါဘူးအဖေသိလေအခုချိန်မှာအမေအတွက်ဘာမှထူးလာမှာမဟုတ်ဘူးပြီအမေရဲ့နောက်ဆုံးခရီးကိုတော့လိုက်ပုတ်ဖို့အတွက်အဖေရောက်မလာနိုင်တာအမေကိုဆုံးရှုံးလိုက်ရပါမယ်အဖေဘာမှမခံစားရတာဒါတွေအားလုံးဟာအဖေရဲ့ရှင်ထဲမှာအမေအပြင်နောက်ထပ်တစ်ယောက်ရှိလို့ဆိုတာကျွန်တော်ကောင်းကောင်းသဘောပေါက်လိုက်ပြီဖေအဖေနဲ့အဖေရဲ့ပါတနာဆိုတဲ့မိန်းမကြီးဟာဘာတွေလဲဆိုတာတဲ့ကြီးကိုမြင်တတ်သွားတာမဟုတ်ဘူးသားဖေနဲ့စင်စီယာသားထင်တယ်လို့မဟုတ်ဘူးသားအဖေကိုထင်လွဲအောင်လည်းမကောက်ဘူးအမြင်မှာစောင်းနေတာ။အော်ဟာလားကဲအဲ့ဒါဆိုရင်လည်းဖေကျွန်တော်ငွေထဲမှာအမြင်တဲ့စင်မဲ့မျက်မှန်တလဲလားကျွန်တော်ကိုလက်ဆောင်ပေးပါလားမနေ့ပြန်ကျွန်တော်ငွေနေဆိုတာကိုဖေမှတ်မိတယ်ဆိုရင်ပေါ့မှတ်မိတာပေါ့သားမှတ်မိလို့သားကိုငွေနေလက်ဆောင်ပေးဖို့ဖေစိန်လက်စွပ်တခွင်းတောင်ဝယ်ထားပြီးပြီကျွန်တော်မလိုချင်ဘူးဖေဒါဆိုရင်သားဘာလိုချင်တယ်လဲပြောအချုပ်ခန်းထဲမှာကျွန်တော်ကိုကူညီခဲ့တဲ့ဟိုနှကောင်ကိုပြင်ထုတ်ပေးပြီကျွန်တော်ငွေနေအတွက်ကျွန်တော်လိုချင်တာအဲ့လက်ဆောင်ပဲ修呀，你把刚才俺都骨头给抽了。လောင်းလူသားစကားနဲ့ပြောမယ်ဆိုတော့ကွာဟောရော်ရဲဆိုတာတော့အကြီးစားလို့ထိုးကျွေးလိုက်တာပဲမင်းတို့စီကငါဘာလို့ကျင်တယ်လို့မင်းတို့ထင်တယ်အဲ့တော့မင်းပြောပါနဲ့ငါတို့ကဘယ်လိုလုပ်သိမှာလဲကွာမင်းပြောမှသိမှာဟုတ်လေတရားသူကတော့မင်းတို့အနေထားကြီးနဲ့ကွာဟိုငါတို့လိုကောင်းနေပြလုပ်နေကြရစရာဘာရှိမှတော့မထင်ဒါတော့မင်းထင်နေကွာမင်းတို့စီကငါလိုချင်တာရှိတယ်ဟာကြိုက်တယ်ကွာဘာဖြစ်မင်းဘက်ကအခုလိုပုံမှန်လင်းလင်းရှိရကြမင်းဘာတောင်းဆိုမယ်ဆိုတော့မသိခင်နဲ့ငါဘက်ကတကားကိုဖွင့်ထားလိုက်ပြီဒါကဘာလို့လဲဆိုတော့မင်းရဲ့နေမှာရှိရတဲ့အတိုင်းပုံမှန်လင်းလင်းပြောတဲ့အတွက်မင်းစိတ်တွေကိုကြိုက်လို့အားဖေးရတော့ကွာရှင်ထဲမှာရှိတဲ့အမှန်တရားတွေကိုထုတ်ပြောတတ်တဲ့ငါ့ကိုအရင်ဆိုင်ကောင်လို့တတ်မှတ်တယ်မင်းပေနဲ့ငါဝင်ရကြည့်ရကောင်းစင်ရင်မတူလို့နေပါဘူးငါအမှန်တရားဆိုတဲ့ခေါင်းစဉ်တစ်ခုအောက်ကနေမင်းကိုကြည့်ရတယ်
မင်းဖေကကျတော့ရှင်ကြီးမှုဆိုတဲ့ကောင်းစဉ်အောက်ကနေမင်းဝင်ကြည့်တာဒါပေမဲ့ရွှေဦးကတော့ရွှေဦးပဲလေကွာငါတို့ဝင်ကြည့်တဲ့ကောင်းစဉ်ချင်းမတူဘူးဆိုတော့အဖြေချင်းလည်းတူစရာအကြောင်းမရှိဘူးကွာအစရဲအမားဆိုတဲ့ကောင်းစဉ်အောက်ကဝင်ကြည့်နေတယ်အမားဆိုတဲ့အဖြေပဲထွက်ပါအေးဟုတ်တယ်အဲ့ဒါအမှန်ပဲလုံးဝအမှန်ပဲမိဘတွေကသူတို့သားသမီးတွေကိုဝင်ပြီးတော့ရက်ကြည့်တဲ့ခေါင်းစဉ်တွေလွဲသွားရင်ဟိသားသမီးတွေဘဝရှိရအပြောင်းလဲစိုးတော့ကောင်းတော့အများကြီးကွာအများကြီးဘာမှမဆိုဖြစ်သွားနိုင်တယ်အဲ့ဒါငါကိုယ်တွေပဲဟာခေါင်းစဉ်အမားတွေအောက်မှာရက်ခဲ့တဲ့မင်းကသတိရတယ်အမေမင်းမအမေရှိသေးလားတရားဆုံးသွားဒါဆိုရင်မင်းနဲ့ငါလည်းဘဝတူပေါ့ကွာရေမင်းမအောင်အမေရှိသေးလားမပြောတတ်ဘူးကွာငါဘဝအတွက်အမေကိုအလိုအဆုံးအချိန်မှာအမေကငါ့ကိုဆုံးဖြတ်ပြီးထွက်သွားဒီလောကကြီးထဲမှာအမေရှိနေသေးလားအမေမရှိတော့ဘူးလားဆိုတော့မသိဘူးဒါမဲ့မေအဲ့ချင်ငါ့ကိုဘာလို့ထားခဲ့တာလဲဆိုရင်မေကတော့အမေဒီလောကမှာရှိနေသေးတယ်လို့ငါယုံကြည်တယ်ကဲပါငါတို့မိဘတွေကြောင့်ပြောရတယ်ထားလိုက်ကြအောင်မင်းငါတို့စီကဘာလိုချင်လဲဆိုတဲ့ကိစ္စကိုတော့ဆက်ပြောအောင်အခုချိန်ကစပြီအုတ်ကြားမျက်ပေါက်ဆိုတဲ့ခေါင်းစဉ်အောက်မှာမင်းတို့နဲ့တူငါဝင်ရက်ချင်တယ်ကွာငါလိုချင်တာဒါပဲဒီကောင်းကွာမင်းတို့လိုချင်တာအားလုံးရနေတဲ့ဘဝကိုပိုင်ဆိုင်ထားတဲ့လူတစ်ယောက်ကဘာဖြစ်လို့ဒီလိုအုတ်ကြားမျက်ပေါက်ဘဝမှာရွှေ့ချင်လို့အမေအတွက်မိုးကြက်မှုပေါင်းစုံကိုခါးစည်းခံခဲ့ရတယ်အမေအတွက်ငါမကျင့်တတ်လို့ကွာဘယ်သူမှမကျင့်တတ်တာလဲအဖေကိုအမေအတွက်ငွေကလွဲပြီးတော့ဘာမှမလှုပ်ပေးနိုင်ခဲ့တဲ့အဖေကိုမှမကျင့်တတ်ဘူးအဲ့ဒီငွေတွေဟာအမေနဲ့ပတ်သက်ပြီးငါခံစားနေရတဲ့ဝေဒနာတွေပျောက်ကင်းသွားအောင်မလုပ်နိုင်ဘူးဆိုတာလူပတ်ဝန်းကျင်ကအဖက်တောင်မလှုပ်တဲ့အုတ်ကြားမျက်ပေါက်ဆိုတဲ့ဘဝနဲ့သူတိအောင်ငါပြချင်တယ်ဒါဆိုမင်းအဖေကိုမချင်နဲ့လို့အုတ်ကြားမျက်ပေါက်ဘဝနဲ့ဆန္ဒပြချင်တယ်ငါကြတော့မင်းရဆုံးဖြတ်ခဲ့လို့အုတ်ကြားမျက်ပေါက်ဖြစ်နေတယ်ကြာမင်းဟာလည်းမင်းတို့လည်းသိမထူပါဘူးကွာဒီဘက်ရဲ့ခေါင်းစဉ်မာကြီးပုံမှာနေပြီးတော့ငါ့ကိုလမ်းကြောင်းမကိုတင်ပေးခဲ့တယ်အဲ့အတွက်အခုထိလည်းလမ်းကြောင်းမပေါ်ရရှိပြီးတော့အမှန်ကိုပြန်မဖြစ်နိုင်နေရဲ့အပေဒီအုတ်ကြမ်းနဲ့ပေါ့အောင်ဖိုးတကြဖြစ်နေရက်တည်နေဒါပဲဘာဖြစ်ကွာငါတို့အုတ်ကြားမျက်ပေါက်ဆိုတဲ့ခေါင်းစဉ်အောင်မင်းတို့နဲ့တူလွတ်လွတ်လပ်လပ်ရှင်းတယ်ဘလို့အဲ့တော့โอเคငါ sorry တကောက်ဖွင့်ပြီလားတခုရှိရငါတို့၃ယောက်တယောက်ရဲ့ကြောင်းတယောက်ပြည့်ပြည့်ဆိုဟုတ်ချမ်းသာတော့ဟုတ်တယ်အမရေရှိပေါင်းနေတဲ့နေမှာပြောနေတယ်ဘာရှော့မှမရှိဘူးဟိုကရှင်မချင်းချက်ပင်ထိုးရတယ်ဟိုကွာဟုတ်ပြီကဲချွေးရင်းကြောင်းနေငါတို့စားတယ်ခါမီယာတော်ရွှေအဖေကဦးစိန်အုပ်ငါအဖေကနာမည်သာစိန်အုပ်စိန်ဆိုတာမျိုးနန်းစည်းလောက်တောင်ထိခဲ့ဘူးလားမဟုတ်ဘူးအ
ဖေးလူမျိုးသူ့အိမ်ကဘလို့မှသဘောတူမှာမဟုတ်ဘူးဆိုတာသိနေတဲ့အမေဟာသူတို့နှစ်ယောက်ရဲ့ဘဝအတွက်အလုပ်တစ်ခုခုလုပ်ဖို့ပြောတော့အဖေကစိတ်ဆိုးခဲ့တယ်လက်ကြောမတင်းမိမယ်ဘဝကြောတင်းတဲ့အဖေဟာမင်းရဲ့ကိုယ်ပတ်စံတဲ့ချိန်ဝယ်နိုင်တဲ့တနေ့ကြာရင်ပြန်လာခဲ့မယ်ဆိုပြီးဖားကန်ကိုကြောက်တူကိုထွက်သွားခဲ့တယ်အိမ်ကပေးစားတဲ့သူနဲ့မင်္ဂလာဆောင်နေတဲ့အချိန်မှာပဲအဖေပြန်ရောက်လာခဲ့တယ်အမေကိုတစ္ဆာမရှိတဲ့မိန်းမလို့ဆွဆွဲပြီးသူယူလာတဲ့ပတ်စံတွေနဲ့အမေရဲ့မင်္ဂလာဆောင်ကိုဝယ်ခဲ့တယ်ကောင်းကောင်းဝယ်လို့မရရင်အားလုံးကိုပြီးလောက်လိုက်တွင်းပစ်မယ်လို့ချိန်ချောက်ခဲ့တယ်အဖွားပတ်စံလုံးသူ့ကိုတမက်တော်ခဲ့တာစိန်အုပ်ကိုအားမကိုပဲပတ်စံကိုအားကိုခြင်းနဲ့မိန်းမဆိုပြီးနေရာတိုင်းမှာပတ်စံကိုပုံပေးခဲ့တယ်အဖေရဲ့အညှိုးတွေနဲ့နှိပ်စက်တာကိုကျိမ့်ပိတ်ခံနေကြရတဲ့အမေရဲ့နှလုံးသားနှစ်ကြိမ်တိခွဲစိတ်ကူးတောင်းမှုတွေခံခဲ့ရတယ်ကွာအမေကိုဒုက္ခမျိုးစုံပေးခဲ့တဲ့အဖေကအမေရဲ့သားဖြစ်တဲ့ငါ့ကိုကြောက်ရေရင်နီနီနွေးနွေးထွေးထွေးနေဖို့ကြိုးစားတယ်ဒါနဲ့ကွာအမေရဲ့မျက်ရည်ကိုနေ့တိုင်းတုပ်ပေးခဲ့တဲ့ငါတော့အဖေကိုအလိုလိုမုန်းတီးလာတယ် Morning Cynthia ဟာကိုပဲလေစိတ်ဆင်းလာတော့မလို့ဩလာမှာပေါ့မဖြစ်ဖြစ်အောင်လာမှာပေါ့ဟောကောင်းပါပြီဗျာဒီမှာစကားတွေအဲ့လောက်ရှည်ပြောနေရင်လေနောက်ကျနေလိမ့်မယ်နောက်2 နာရီအတွင်းတွေ့ကြမှာပဲ Okay bye bye see you ငါပြန်ကောက်မှ2 ပတ်ကြာမယ်ပြန်လာကနီးကြရင်မင်းကိုဖုန်းဆက်လိုက်ကားလေးလိုချင်တာရှိငါ့ကို အမေနဲ့ပတ်သက်တဲ့ခံစားမှုကဘယ်လိုလိုပဲငါစီမလေးရှိယောက်ျားနဲ့မျက်ရည်ကမအပ်ဆက်ဘူးလို့ငါထင်တယ်ကွာ မင်းအဲ့လိုတော့မပြောနဲ့ရငါတို့တွေအခုကြာနေတဲ့မျက်ရည်ကအမေဆိုတဲ့အမြင့်မြတ်ဆုံးမိန်းမတစ်ယောက်အတွက်ကြာနေတဲ့မျက်ရည်အေးအဲ့လိုကြာတဲ့မျက်ရည်ကိုလေယောက်ျားမစစ်ဘူးလို့ပြောတော့ချင်းငါရှိခေါ်ခဲ့အဲ့လူရောဝင်းညိုကပြာချပြီးတော့နောက်ဘက်ကြီးနောင်ကျင်တော့ငါလုပ်ပေးလိုက်မယ်နားလေလားရဟုတ်ပြီအခုငါဘဝမှာဖြစ်ခဲ့တဲ့အကြောင်းနဲ့မင်းတို့ပြောပြမယ်ဒါပေမဲ့ငါမျက်ရည်မကျပဲနဲ့ပြောပြမယ်အခုလိုမျိုးကွာခဲသမားလူလေလမ်းကြောင်းအမားကိုရောက်တော့ပထမဦးဆုံးလမ်းပြခဲ့တယ်ဘယ်လိုလဲပြောချူမင်းသားလိုက်တယ်ငါအော်ပဲလာရနေဦးတကြဖီအောင်တေးကြီးစဉ်းစားနေရတယ်ဆိုမင်းကဘာလို့ဝင်ပြီးအာချောင်းရတာလဲရှုံးကုန်ပါမင်းအဲ့လိုဝင်ပြီးအာချောင်းနေမယ်ဆိုတော့ဘယ်တော့မှခေါ်မလာတော့အဖေကျွန်တော်ကိုတော့ပြက်သားလို့ပြောနေတယ်ရုပ်ချူသားတော့ကွာစကလုံးနဲ့ပါးစပ်နဲ့ဦးမလိုက်အောင်ဒီဘက်တကြမင်းပြောတဲ့အတိုင်းမင်းဖေးလိုက်လို့ငါနိုင်ဒီကဘိုးဘိုးတွေအများကြီးတိုက်တယ်ဗျာလက်နှစ်ပဲ
စမ်းပါဦးလေအဖေလုတ်တဲ့သူကတော့မှမဆုံးဖြတ်ရဲတဲ့ကိစ္စရှင်ကဘလို့လုတ်ပြီးဆုံးဖြတ်လိုက်တာလဲဟမ်ဆရာကြီးကိုဖို့တကြရဲ့တိရကိကလည်းမဟုတ်ပါဘူးမေးရမျက်စိနဲ့မို့သာရေးကြည့်တာပါဖေးရဲ့ဘေးနာမှာကစားလူရဲ့မျက်မှန်နဲ့ပြောင်းနေတဲ့စပိတ်တွေကိုတွေ့လိုက်ရလို့ပေါ့တွေ့တာဝမ်းလေငါကဘလောက်လင်းနေဆိုဒါရောအဖေလူသားကိုကျောင်းတက်ဖို့ကလည်း15မိနစ်လောက်လိုသေးရတယ်ဒိုးစဝဲမှာဝင်ပတ်ဆံရှာလိုက်တယ်လေပြုံးချိုသားပြီးတာပါပဲကဲပြောဘလောက်နိုင်လာလဲတော်မနိုင်ပါဘူးမေးရနိုင်ရတဲ့ပတ်ဆံအနေနဲ့ဒါလေးဝယ်နေကုန်းသွားပါတိတ်နင်တို့ကလေးတွေဒိုးဆက်ကစားတဲ့ဝိုင်းကဒီလိုထောင်ချောင်းနဲ့ပါတိတ်ဝဲနိုင်တယ်ဟာအမြဲထောင်ချောင်းနဲ့ပါတိတ်ဝင်နိုင်တော့ဒီတော့ဘယ်လောက်ထိဝိုင်းကြည့်ပါမလဲတဲ့အဲ့တော့အဟောင်းတက်ကနေတခိုးစင်းနဲ့ဝင်လာမသိပါဘူးတော့ကြည့်လိုက်ရင်ပါတိတ်ကအစ်အတိုင်းပဲအဲ့ဒါကြောင့်ထောင်ချီများနိုင်လာသလားဒါလီးနေပါဦးမကွာဖေဝေးပတ်စံမအောင်လေးတာပဲဖေကသူများဆိုလေးခံပြီးမှကျင်လာတော့မဖေကပတ်စံရှိတာမဟုတ်ဘူးအခုလိုပတ်စံတိုင်းပိုက်တာရတာရှိတယ်တဲ့အေးကွာရတာရှိတယ်မအော်တော့လေတော့မနိုင်နဲ့ဖေဝေးနေအောင်ဟာတို့ရပတ်စံကျဲထည့်အောင်မယ်ပတ်စံလေးများဆိုအိပ်ပေါ်သွားတာဗျကံကြမ္မာရဲ့အယောစားပြင်းတယ်ကွာဘဝမှာတစ်ခါမှမရဘူးတဲ့ပတ်စံနေရလိုက်ပြီမယ်ငါဖေရဲ့အသက်ကိုစားပြင်းသွားတယ်ငါတို့စီကပတ်စံလူရဲ့လူကလည်းသူ့သားလေးနေမကောင်းလို့တွေးလွန်တုံတွေဖြစ်နေလို့စေးုံတင်စရာပတ်စံမရှိလို့လူလာတယ်ပေါ့အဲ့လိုတေးသွားတာတေးသွားတယ်အသက်ခံရတဲ့ငါအဖေရောအဲ့လိုတော့တည်သွားပြီမဲ့ဇလန်းကမပြီးဘူးအဲ့ပတ်စံနေပြန်ပြီးဖို့ဆိုပြီးရဲစကန်ဟိုဟာခေါ်မေးလိုက်ဒီကခေါ်မေးလိုက်နေငါလည်းကြောင်းအောင်ကောင်းကောင်းမတက်ဖြစ်ပါဘူးကွာ sorry ရမှာကြောင်းနေခြင်းနဲ့ကောင်ဆိုအကြိုက်ပေါ့ကုံပြောရင်ကွာငါတော့ကြောင်းမှာထွက်လိုက်တယ်ကြောင်းမှာမတက်ဖြစ်တော့ဒီလိုနဲ့ငင်းရွယ်ငါအဖေချီအောင်ငါနေနိုင်ခဲ့ရပေါ့မင်းမေကဘယ်တော့ဆုံးသွားလဲငါဖဲဝိုင်းတစ်ခုမှာကွိုင်တက်ပြီးတော့ထောင်တစ်နှစ်ကြာတယ်ပေါ့ဒါပေမဲ့ဟဲ့တစ်နှစ်ဆိုတဲ့အချိန်ကလည်းငါ့ဘောအပြောင်းလဲအများကြီးဖြစ်သွားစီငါထောင်ကထွက်လာတဲ့အချိန်မှာဒီရင်ကမင်းမဟုတ်တော့ဘူးမဝိုင်းစိန်ရှိကအလီဝယ်လိုက်ပြီအလီကမနှောက်ပါနဲ့ဗျာအလီတို့ဒီကိုရောက်လာစားတော့မှအဖေကနေစားမရှိဘူးဆိုပြီးတော့အလီတို့စီစဉ်ပေးခဲ့တယ်မလားခုပြင်မှာအလီဘာပြောနေရလဲဗျာကျွန်တော်နည်းနည်းရှင်းပြအောင်ဗျာဟုတ်တယ်အလီကပတ်စံရတဲ့အလုံးမှန်တယ်များအကုန်လုပ်တယ်မင်းတို့မိသားစုတွေကပတ်စံကုန်မဲ့အလုံးမှန်တယ်များအကုန်လုပ်တယ်ဒါကြောင့်နေချင်းညာချင်းစန့်ကျင်ဘက်တွေဖြစ်ကုန်တာဒါပေမဲ့ကိုပြင်မှာပေးအိတ်ခဲ့တဲ့ဂျေဇုကိုတော့အလီမမေ့ပါဘူးမဝိုင်းစိန်ကိုမိဖို့အကြောင်းမှာပေးအိတ်ခဲ့သူ့ဟာသူတီလာချင်းအကြောင်းမှာသွားအိတ်တာကတော့အလီလည်းမတတ်နိုင်ငါနဲ့မင်းနဲ့ပြန်ဆုံနေချိန်ကအမေကရောဂါတော်တော်ကြွနေပြီကွာသူ့ရဲ့အချမ်းပဲရှိရတဲ့ဒီအစိုးရောဂါကိုကုဖို့အတွက်ပတ်စံဘလို့မှရှာမရတယ်ဆိုတော့ငါလူတင်နဲ့လူမယ်တော့ငါဆုံးဖြတ်ချက်ချခဲ့တယ်ဒါပေမဲ့မထင်မှတ်ပဲနဲ့အဲ့ဒီအချိန်မှာဒီချာဘလို့လာခဲ့တာမှအေးဒုက္ခပါမမပါဝပါရလားမမရဲ့ပြီးကြရလားပါပါတယ်ကားကပေးတော့ဒီချုပ်ငါတွေ့သေးတဲ့ဥစ္စာရေးကြီးရတယ်ဆက်ကြရတယ်မမမကြပါဘူးငါသေးကြပါတယ်ဟဲ့ဒီပါမေးဦးမလေလာလေဒီညမှာဒီအထုပ်လေးချုပ်ရံတွေ့ဘူးလားအထုပ်ကလေးဟုတ်တယ်သူကအခုတော့ပြတဲ့ဒီမတို့ဘာရောင်လဲမသိဘူးအနီရောင်လေးပါကွယ်ကျွန်တော်မတွေ့ဘူးဗျာဒီမှာအခုကျွန်တော်ဒီမှာပဲအခုဘယ်နဲ့ထိုင်ကြည့်ဟုတ်လားအခုကူချပေးပါမလားဟုတ်ရပါတယ်ကွယ်ပြောပါဦးဗျာတွေ့ပြောပါဟုတ်ကဲ့စိတ်ကြစိတ်ကြဟောဒုက္ခပါတိချာချက်လာတာမှအေးဒုက္ခပါပဲဟာရွှေမနေပါလားဟ
ကောက်ရနေမြန်တော့လို့တော်သေးရဲ့မလီမကောက်ခင်ကပိုင်ရှင်တို့ရောက်လာနေသူငါပြန်ပြေးလိုက်မှာအနည်းရှူလူဒီတိုင်းထားရင်တော့ငါထောင်လေးချက်ချင်းကြောက်သွားနိုင်တယ်အဲ့ပြန်ချောင်းတာတော့ရှူအခုချိန်မှာကိုချစ်ပြီးတော့ကျမ်းမာရေးကိုကျူးစိုက်ပါတူမကြီးရဲ့အဲ့ဒါပဲဆရာကြီးလည်းပြောနေတာပဲ你讲完了没？你讲完了，骗你嘛我没。တသားလေးပြန်လာမှာ哦ဝိုင်းစိန်ကတနေ့ကုန်မျောနေတာကွဆရာကြီးကတက်တောင့်တက်တာလေးဖြစ်အောင်လဲနေပါလားဆိုတော့ရပါတယ်ဆိုပြီးငုတ်တုတ်ထိုင်းနေတော့တာပဲကွမနေ့ကဒီကလေးလေးကိုကျမတွေ့ပါတယ်ကျမပစ္စည်းတို့လေးတောင်မှတွေ့လားလို့မေးခဲ့သေးတာပဲပျောက်သွားတဲ့ဟာပြန်တွေ့ရလားជីជីမတွေ့ပါဘူးသားရဲ့မတွေ့ပါဘူးမတွေ့မဲ့အတူတူတော့လေညစ်တွေပူလောင်တဲ့စိတ်နဲ့အကုသို့အဖြစ်မခံတော့ပါဘူးဘာသာသာသနာအတွက်အကျိုးရှိရှိအသုံးချမဲ့လူရဲ့လက်ထဲကိုပဲရောက်ပါစေလို့နိဗ္ဗာန်ပစ္စည်းတော်သဘောထားလိုက်တယ်ဟိုជីជីရဲ့စေနာဖြူစင်တော့တကယ်အကျိုးရှိရှိသုံးတဲ့လူလက်ထဲကိုပဲရောက်မှာပါជីជីရဲ့ကောက်ရတဲ့လူကတော့ကြီးလို့တိမ်ဆောက်ပြီးလှူမယ်ဆိုတဲ့ရည်ရွယ်ချက်တော့ပဲရှိပါမလဲသူတို့ရဲ့လူအပ်ချက်တွေကိုအရင်ဖြည့်ဆည်းဖို့ကြိုးစားကြမှာပေါ့ကွတိမ်ဆောက်ဖို့ဟုတ်လားជីជីဟုတ်တယ်ကြီးရလေတိမ်အမကြီးဖြစ်ချင်လို့ဒီပစ္စည်းတွေကိုငငယ်လေးတွေကစုထားတာတိမ်ဆိုတာမျိုးကလေသာသနာအာဇာနည်ဖြစ်မဲ့ယဟန်လောင်းတွေကိုပထမဆုံးမွေးထုတ်ပေးတဲ့နေရာမို့လားကိုဆောက်ပြီးလှူဒန်းခဲ့တဲ့တိမ်ကြီးကနေပြီးသာသနာအကျိုးတည်ဖို့မဲ့ယဟန်တပါပေါ်တိုင်းကြီးရလေတိမ်တက္ကမကြီးအဖြစ်နဲ့အမြဲတမ်းကုသိုလ်တွေရနေကျင်တာမေဟိုတက်လာရလားလိမ့်နေပါလားမေနော်ငါတိတ်မခဲ့လေတခြားငါတော်ဝင်မကြည့်ရဲ့ဖျားဟောတဲ့ဇတ်တော်ရဲ့မှာအမေအိုကြီးကိုကားစင်တက်နေရတဲ့သားနေရွက်ကိုတိုက်ဖြတ်ခဲ့တယ်ဆိုရင်နေငါတဲ့နလုံးကိုအရှင်နဲ့ခွဲပြလိုက်ပါလားမေဘာပြောနေရလဲမေနေကောင်းရင်လားမေလှင်းနေလိုက်ပါမေတက်တော့လှင်းနေလိုက်ပါမေနော်ငါနေကောင်းမို့တဲ့ဘာကိုကောင်းနေတဲ့ချာဘာပြောနေရလဲအမေဟာတက်တော့ဝဲတစ်ချက်လေးလှင်းနေလိုက်ပါမေနော်မေလားခဏလေးစိတ်မေနော်你不是背着大家，我上面这个，我上面这个罗那边呀，人家不得的，我里里输给了，哎呀，我也不他妈走阿妈，我也不他妈走阿妈。မေကျွန်တော်ကိုယ်တိုင်မှကြောင်းမှမတက်ချင်တာမေမတက်နိုင်ပါနဲ့အမေပြောလို့မဟုတ်တာကျွန်တော်မှကြောင်းတက်ချင်တာပြောနေတယ်နေမစကောပဲတကမာလေးဒေါသကိုထိမ့်မှာပေါ့တကမာလေးကကျမ်းမာရေးကောင်းတာလည်းမဟုတ်ဘူးကိုသားလေးအပေါ်မှာစိတ်ထဲမကျေနပ်တာရှိရင်အကျိုးနဲ့အကြောင်းနဲ့ပြောပြမှာပေါ့ဟုတ်သားပဲသားရဲ့မေကသားကိုဘာပြောချင်လဲဆိုတာဆုံးအောင်နားထောင်ပြလိုက်ပါငါတင်ပါခဲ့တဲ့ချာငါရဲ့ပါခဲ့တဲ့နေကငယ်ရွယ်နဲ့လေနဲ့တိုးလေဆိုငါကိုမြူပြီးတော့
没有俺们收嘛个，俺妈人是他也，俺妈人的。估计我得多了，我你家不娃กู干嘛我不家耶，我你家不娃กู干嘛我。ခလေးကဘာပြစ်တွေလုပ်ထားလို့လဲသားသမီးစိတ်မကောင်းပြောပါနဲ့ကိုအတော်သူစိတ်မကောင်းဖြစ်မှာဟုတ်စိတ်ပူနေရလားကျမကလေအတော်အတွက်စိတ်မကောင်းဖြစ်နေတာဒီအတွက်ယူချဝေးရဖြစ်နေတာအဲ့ကောင်တကြားนี่လေนี่ဘဝကိုนี่စိတ်တလို့นี่ပြန်လို့ရတယ်သားတော်မဖြစ်ပါနဲ့သားရဲ့သားတော်မဖြစ်ပါနဲ့နော်ကျွန်တော်ဘာလို့မလုပ်လဲမေယာဒီဘာလို့မလုပ်လဲလား你ဒီတဲ့ဝင်လာတာချင်းလေဒီရတော့ညနာအောင်ပြတော့ဒီဘာဖြစ်သွားတာလဲအဲ့ဒီနဲ့ပေါင်းလိုက်တဲ့ပါလေဒီတော့ပြစီပြောက်သွားတဲ့နေရာမှာနင်းကိုလည်းတွေးလိုက်ရတယ်ဆိုတော့အရခံနေဆိုတာငါသိတယ်တကြားငါသိတယ်တကြားမေစတာအဲ့လိုမလို့မဟုတ်ဘူးမေအဲ့လိုမဟုတ်ဘူးရမေယာမေယာတကြားငါအန်ဒီကိုမွေးထုတ်ထားတဲ့အမေဟဲ့ဝိုင်းစင်ဟာလေဝိုင်းစင်အမေတပ်ပြီမဲတဲ့ညနာမှာဘာဖြစ်နေလဲဆိုတော့ငါဖတ်လို့ရတယ်တကြားငါဖတ်လို့ရတယ်အဲ့ဒါပဲနော်ပြပါတိုင်းတကြားငါပြုံးနေတယ်နော်အဲ့ဒီထုတ်ပြီလို့တကြားငါပြုံးနေတယ်ပြပါတိုင်းနော်ပြပါတိုင်းနော်ပြပါရွှေတို့ပိုင်ရှင်အတော်ကြီးဟာငါ့ကိုခွင့်လွတ်နားလေပေးခဲ့တယ်လို့အမေကိုလည်းစိတ်ယုံတင်ပြီးခဲ့တယ်ဒါပေမဲ့အမေနာကိုငါမသွားရေးခဲ့ဘူးငါမျက်နှာကိုမြင်အမေကအတိမဖြောင်းဘူးခန္ဓာကိုယ်ကပေးတဲ့ဝေဒနာကိုပြင်းထန်ခံစားနေရတဲ့အမေကိုစိတ်တရားရဲ့ဖြီးစည်းနှိမ့်ဆက်မှုထမရစေချင်တော့ကွာအဲ့ဒါကြောင့်အမေမျက်နှာကိုချောင်းကြည့်ရင်အနိုင်သားရင်ထဲမှာဘယ်လိုခံစားနေရတယ်ဆိုတာကြီးမေသိပါတယ်ကွယ်ဒါကြောင့်လေကြီးမေမင်းနဲ့ထပ်တူထပ်မြန်ခံစားရပါတယ်နောက်ဆုံးအချိန်ဖြစ်နေတဲ့မောင်ဝိုင်းစင်ကိုသားပေါ်မှာမကြည်နှက်တဲ့စိတ်တွေနဲ့အပေမလားစေခြင်းဒါငါသားလေးပါလားဆိုတဲ့ပီတိစိတ်နဲ့ဘဝကိုကောင်းစေချင်ပါတယ်ကွယ်ကျွန်တော်လည်းဘယ်ဖြစ်နေတာပါကြီးကြီးရဲ့
နောက်ဆုံးချိန်မှာအမေနဲ့ကနေပြီးကျွန်တော်အမေနဲ့နားလေးကိုကြည့်နေတာနောက်ဆုံးဗျာအမေတပ်ပဲချင်တော့ဘူးလေကျွန်တော်လည်းကိုယ်တိုင်ကိုပြနေတာအခုတော့တကယ်တာငါတာလေးဖြစ်စီနေဆန္ဒတွေအားလုံးဖြစ်ရမှာပေါ့တာရဲ့မဝိုင်းစိတ်နောင်ဘဝအထိစိတ်ချအေးရမ်းပြီးသွားတဲ့ရေတပေါက်ကိုဟောဒီကငါသားလက်နဲ့ကိုယ်တိုင်တိုက်နေအောင်ကြီးမိကအကြံကောင်းရံကောင်းနေပေးနိုင်ပါလေကွယ်တဲ့မဝိုင်းစိန်ခုမဝိုင်းစိန်ကရဟန်းမေတော်ကြီးဖြစ်သွားပြီဒီတော့ရင်ထဲမှာမကြည်နပ်မှုဆိုတဲ့ဒေါမနတာတွေရှိသေးတယ်ဖြောက်ပလိုက်ပါကွယ်ရှင်မြတ်ဒါနဲ့ဘုန်းကြီးဘွားကနေမင်းဘလို့ဖြစ်ပြီးအုတ်ချမ်းတဲ့ဘောပေါ်ပြန်ဟုတ်တော့ခဲ့ရအမေကိုအာဂိဝါချမမနဲ့မှာပဲငါလူကိုပြန်တော့ခဲ့ရဘာဖြစ်လို့မင်းမျက်နှာကိုနောက်ဆုံးကြည့်ပြီးကြောက်ရမယ်အခွင့်အရေးရဲ့အမေကိုဟိုကတားတယောက်ကကြောက်ရမယ်အခွင့်အရေးအဲ့ဒါငါလက်လို့ဆုံးမခံနိုင်ဘူးအဲ့တော့ငါလူထွက်ခဲ့တယ်ဒီတော့ဘယ်မှာမသိရတဲ့အတိုင်းပဲချီတော်တွေကလောက်တကောင်နေနဲ့ပျော်တယ်ဒီတိုင်းပဲဟဲ့မင်းဘွားကြောင့်လည်းပြောအောင်လေကွာစားစရာစံတော့မရှိရပါဘူးစပါနေုံသွားလို့မပတ်စံထားပဲလားဟမ်အေးအဲ့ဒါပဲရတယ်တောင်းတက်တာရှင်ပတ်စံမလို့မေးတယ်နော်စိတ်ကလည်းမသွားနိုင်အားရှောင်လည်းဘာမှမကြွေးနိုင်မဲ့ခလေးကဘလို့လို့တတ်တာမှလဲခလေးအားရှောင်စံပြောက်ခလေးပြုတ်တက်ခွန်းတော့စံမရှိတယ်ပေါ့ကွာဘိုက်စာနေတဲ့သားတော့ကြွေးစရာမရှိလို့သူများရဲ့ထမင်းကိုသွားတောင်းပြီးတော့တက်ရရှင်းသိလားအေးမင်းလည်းထဲအဲ့ဒီပတ်စံရောက်ဖို့အတွက်လဲငါတမနကင်းလုံးဘန်နာသီးတွေလိုက်ကောက်ခွန်ခွာပြီးတော့ကားမတိုင်နေမီးပွားရင်မလိုက်ရောင်းနေရတာအဲ့ဒါမင်းသိတယ်လားဟာသိကြမလို့ပါအဲ့ဒါရှင်းတာဝင်မရှင်းလောက်ရမှာပေါ့အေးအဲ့တောင်ဝင်ငါကျင်တယ်တလောက်ပဲကျင်မယ်你们这那是来的来哈？嘿，来的呀嘛，俺们后悔，你啦，俺们嘞，没这边过大杀的，加上这可以他们外面追来了，谁呀你还不哇？你这都当回没啦呗？那不来点暖？好嘛，这个边记标呢，路旁嘛呢，摆看嘞。好，呀，
姐，来进来了，你来进来啥嘛？我看你嘛啦，你都会没得啦呗？啊，你那对着没收了心的，你也当没不上完路亚子，你哪来嘛不？诶，我那单位没对着讲说，把几年吧就表人你都我输了嘛不，你写了。你写的，你那这路就那么好的啊？爱对路青没生的，拍电话嘞？好的，没那生活到底欧说呢，都嘛其实我做到嘛好。咱们也现在说呢，拉他出来讲的一呗，哎对，结婚谁来讲的嘛，别么少，别的人咱们养的高吧高的别的，哎，我咱们也不爱不，路面吃了问谁嘛说了，吃了不别看米，干呀花钱的米呀，我妈呀，我啥都没讲，没表了这啥的，没打的，吃的，现在在台边，不爱嘛，全路哪路我谁没人我。好啦，妈，都伢打的没有有差别的。我包爱嘛家咯，嘛生对咩骗你，你累得累啊嘛喂，下来哩，我来今天上你咯，我家里讲老我阿不过了，我打一段老一段不上哩，我喊我家妹你是阿不修。你怕他们表呢？你老婆们你把家讲不清咯，我怕在骗钱骗不来噻，我打他们我花业绩。你要打没够眼里头了？没对他们没对，我上不啥你啊哩？你上都不家了不还搞哎？打，没没得包打哎，他们没下去嘛不？哎，送家人搞没熬过。你们咋背他人？我爷子跟我厂里边门就捏你了，早上我下的时候我们后部，早上呢你那个龙配得来了呀？哪来了？不嘞，不是那配得到的，对着龙吧都打来什么？他们那边没对比啊！你厂里没问题哩，在岛上路来当啥吧？这个对了哎！没有那玩的了，他没有玩了，他家人就那么拉忙了，没有那玩的，他当我玩没有，没有那玩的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 ，那玩的。အဖေတစ်သက်လုံးပြန်မလာနိုင်နေလောင်သွားရဲဆိုတော့အမေသိလိုက်ရတယ်။ညနေအဖေကိုရန်သူတယောက်လိုဆဲဆူတပ်ပုတ်ခဲ့တဲ့အမေဟာချက်ချင်းယူမကြီးတယောက်လိုငိုကြွေးနေတော့တယ်။ဖေသေးတဲ့ခံစားမှုအမေရဲ့ငိုကြွေးနေတာတွေကိုမြင်လို့လားတော့မသိဘူးကွာ။ငါယောကအဲ့ညမှာအသေးအတန်ဖြစ်လာတယ်။ငွေမရှိတဲ့အမေကငါ့ကိုဆေးရုံပို့ပေးခဲ့တယ်။ချိန်ချာမှ你有买来家了嘛？并表演到 OK。အထက်ကျုပ်စံကိုပြတ်သွားကြရ။နေရောငါရောစက်ရုံမှာရှိတဲ့လူသမားတွေအားလုံးဒုက္ခရောက်ကြတယ်။ဒါပေမဲ့ဟာနေမအောင်နေဖြစ်ချင်အားဖြစ်ဆိုပြီးရေစုံမြောင်းလိုက်တာတော့နေစိတ်ဓာတ်မခံပါတာပဲလေသူ။ဖြစ်ပြီးသားကိစ္စတွေပြန်ပြောနေလို့လည်းပို့ပါတယ်။အတိတ်ဆိုတာပြန်ပြင်လို့မှမရ။ငါခုလောလောဆယ်ငါသားလေးရဲ့အနာဂတ်အတွက်ပဲစဉ်းစားချင်တယ်။ကောင်းတာမတငယ်ချင်းရဲ့အဲ့တွေငါဘာကူညီပေးရမလဲပြော။ငါသားလေးကိုပြည့်စုံစုံချမ်းချမ်းသာသာနဲ့ဝင်းစားမဲ့သူရှိရင်ငါဘူးပေးချင်တယ်ဟာ။ဒါပေမဲ့အဲ့နေရာငါအမေကိုနောက်ဆုံးတွေ့ရမယ်နေဆိုတာငါမသိခဲ့ဘူးကွာ။အမေထွက်သွားပြီးပြန်လာမှာပဲဆိုရင်အသိနဲ့ငါမျှော်နေမိတယ်။မေရောက်မလာဘူး။ဘေးမှာရှိတဲ့ဆိုင်ရအဆုပ်လေးတွေကိုစိန်ဆွဲကြိုးကြီးလို့တီးပြီးအမေလာမဲ့လမ်းကိုမျှော်နေတာပေါ့။ဒါမဲ့ရောက်လာတာငါ့ကိုမွေးစားမဲ့လင်မယားနှစ်ယောက်မိမငါ့ကိုမွေးစားခြင်းပဲ။ယောက်ျားလှုပ်တဲ့သူကမျိုးမစစ်တဲ့ကောင်မွေးစားဘူး။အဲ့စီုံတကားဝါနေငါ့ကိုမွေးစားမဲ့လူကြီးလာမောင်းငါကြောက်လာတယ်။နောက်ဆုံးအမေကိုတွေ့ချင်စိမ့်နေငါအဲ့စီးရုံကနေငါတို့အိမ်လေးစီကိုငါထွက်ပြေးခဲ့တယ်။ငါတို့အိမ်လေးမှာငါအမေကိုမတွေ့ခဲ့ရဘူး။အမေတနေ့တော့ရောက်လာမှာပဲဆိုတော့အသိနဲ့ငါအိမ်လေးမှာစောင့်နေခဲ့တယ်။
ငါဘဝရည်တည်မှုအတွက်ဖေးလုပ်ခဲ့တဲ့ဗန္နာတိထူပြီးရောင်းနေအလုံးနဲ့ငါအသက်မွေးပြီးအမေပြန်လာမင်းနေ့ကိုစောင့်နေခဲ့တယ်။ကျုံလာသမျှအခက်အခဲအားလုံးလက်သီးကိုစုပ်ပြီးကျလာတဲ့မျက်ရည်တွေကိုအဲ့လက်သီးစုံနဲ့တုပ်ပြီးငါဘဝကိုဖြတ်တန်းတယ်။ကြီးနိုင်ငံချင်းဆိုရဲလူတလိဆန်လူအတားရငါအင်အားနဲ့ငါနိုင်လောက်ဖြစ်ရှင်တယ်။ငါဘဝရဲ့ပထမဆုံးလူသက်မှုဆိုတော့ကလေးဘဝနဲ့ကြုံခဲ့တာပါကွာ။ဟုတ်မင်းကငှက်ဥစမ်းကိုရောက်သွားဆိုတော့ငါတဲ့စာပြင်းတဲ့ကလေးနဲ့အတူတူငါကြီးပြင်းခဲ့တယ်ငါဆိုတော့ငှက်ပါပဲကွာလူလိုလိမ္မောင်းထင်ပြီးလို့ဟုတ်တယ်ကောင်းပြောမှန်ငါလည်းလောင်ဝင်ထဲမှာနေခဲ့ဘူးတော့မင်းပြောတဲ့အတိတ်ပဲငါနားလေလောင်ဝင်ထဲကနေလှုပ်ပေးလိုက်တဲ့ငှက်တစ်ကောင်ကအပြင်ကိုရောက်သွားတော့လေအပြင်ကငှက်တွေကငါတို့လူချင်းနဲ့ပေါင်းတာမဟုတ်ပါဘူးအဲ့လိုနဲ့တင်ဝဲဘဝကိုရောက်မှန်းမသိရောက်စိုးမှန်းမသိစိုးဖြစ်နေအောင်ဖြစ်တော့တာပဲရွှေဦးကြီးနဲ့လက်လေးကမ်းပြီးကြိုးကြဘယ်သူမှမစဉ်းစားကြဘူးအေးရမယ်ဘသူလက်ကမ်းကမ်းမကမ်းကမ်းမင်းတို့နှစ်ယောက်အတွက်ဆိုရင်ငါလက်တွေအမြဲတမ်းကမ်းမိတာပါကွာဟဲ့အစိတ်ဖြည့်စည်းမှန်သမျှအစိတ်ကိုအစိတ်နဲ့ပြန်ပြီးတိုက်ရတဲ့အစိတ်တွေပဲအေးလူစိတ်သိနေတဲ့ငါတို့သုံးယောက်အတွက်ငါတို့မှာရှိတဲ့အစိတ်တွေနဲ့ပြန်ပြီးတော့တိုက်ရမယ်ဒါပဲနေတော့ဘာကြီးမှာလူတွေလည်းတိတ်ဆောင်အမြင်တွေလည်းတိတ်ဆောင်တခုခုတော့မာနေအပေါင်းလက်ခဏဟာကောင်းတော့တင်ကြတာရာဒါကိုဆောင်ပြီးကြည့်တဲ့အခါချစ်ခပ်ဖြစ်သွားအမှားတစ်စိတ်ရဲ့အမတ်သားအလုံးမနေကြတဲ့ဒီလောကမှာလူငယ်တွေလည်းမနေကြတာဓမ္မရာပါအစ်တွေရှိရင်ခံရဲ့အမှားကိုသိရင်ပြည့်ရဲ့တတိကောင်းတွေရှိထားပါအမှားတွေကလည်းအမှားပဲစုပ်ကိုင်းထားတဲ့အမှားလေးမာနေတာတာပြထားပါအပြေလိုက်ရှာပြဿနာကိုတစ်ခုပြီးတစ်ခုရှောက်ရှာနေတာမပြီးတော့ဘူးလားကွာပြဿနာဖြစ်တိုင်းလဲငါကိုယ်တိုင်လိုက်ရှင်းမှဆိုတာကတော့ငါ့ကိုတက်တက်အရှက်လိုက်ခွဲနေသလိုပဲအရှက်လိုက်ခွဲတယ်အရှက်ဆိုတာဖန်ခွက်တစ်လုံးလို့ကြာခွဲတတ်လို့လားမင်းစကားကိုကပ်ပြောမနေနဲ့မင်းလို့သမီးအောင်နောက်ကငါလိုက်ရှင်းရတာမောလာပြီဒါဆိုရင်လည်းမရှင်းနဲ့ပေါ့ဖေဟာဟဲ့မင်းဘယ်လိုစကားပြောလိုက်တာလဲဟမ်မင်းကငါသွေးငါသားငါရဲ့တူဒီသောသားအေးအဲ့လိုငါရဲ့တူဒီသောသားကအဆင့်တန်းမရှိတဲ့ကလေးကချေအုတ်ကြမ်းမြက်ပေါက်တင်နဲ့ပေါင်းပြီးတော့အုတ်ကြမ်းမြက်ပေါက်ဘဝရောက်နေတာတော့ငါရှက်တယ်ကွာအော်ကျွန်တော်အုတ်ကြမ်းမြက်ပေါက်ဖြစ်နေလို့အဖေကရှက်တယ်လားကျွန်တော်ကြောင့်အဖေအရှက်ကွဲရတယ်ဆိုရင်တော့ကျွန်တော်ဂတိပေးတယ်ဒီနေ့ကစပြီးတော့ရွှေအုပ်ဆိုတဲ့ကျွန်တော်အုတ်ကြားမြက်ပေါက်ဘဝနဲ့တစ်သက်လုံးနေတော့မှာကောင်းတာပေါ့တိတ်ကိုကောင်းတာပေါ့ကွာဟမ်
စိန်အုပ်ဆိုတဲ့ငါကငှက်တောင်းနားနိုင်တဲ့သစ်ပင်ကောင်းဖြစ်ချင်တဲ့လူငါကမွေးထားတဲ့ငါသားကအောက်တန်းစားအုတ်ကြားမြက်ပေါက်ဘဝမှာနေကျင်တဲ့အကောင်ခံယူချက်ချင်းတလောက်ဆန့်ကျင်ပဲဖြစ်နေမှာတော့မင်းပေါ်မှာထားတဲ့ငါ့ရဲ့မျောလင်းချက်တွေအားလုံးငါဘာမောက်ပြီပေါ့မင်းစိတ်ထဲမှာရှိသလိုလေနေကျင်သလိုနေလှုပ်ချင်ရလှုပ်မခံနိုင်တဲ့နေ့တော့စိတ်အုပ်ဆိုတဲ့ငါအဆက်ကွဲတဲ့ယောဂရပြီးသေုံပေါ့ကွာဖေကျွန်တော်ဘလောက်ပဲရိုင်းရိုင်းအစာတသက်ဘဝကိုရောက်အောင်တော့မမိုက်ဘူးအဖေအဆက်ကွဲတဲ့ယောဂနဲ့သေမသေးတော့ကျွန်တော်မသိဘူးဟေးဒါပေမဲ့အမေကတော့အဖေပေးတဲ့ဝေဒနာတွေကြောင့်ရင်ခွဲတာကြပြီးသေသွားခဲ့ရတယ်ဆိုတာကျွန်တော်သိတယ်ဒီနေ့ဟာအမေသေသွားတဲ့နေ့ဆိုတာတော့အဖေဘယ်မှတ်ထားပါမလဲဒါမဲ့ကျွန်တော်ရင်ထဲမှာတော့ဒီနေ့ဟာဘတော်မှမေးပြောက်လို့မရနိုင်တဲ့နေ့တစ်နေ့ပဲဖေးကြောင့်အမေဒီရေကလေးကိုပြုတ်ကြပြီးတော့ပြေသွားခဲ့ရတာဒီနေ့ရှင်းနေပြီအဲ့ဒါပဲသိလားဟမ်ရွှေဦးမင်းဘာဖြစ်နေတာလဲအဖေကိုပြောစမ်းကွာမင်းဘာဖြစ်ချင်တယ်လဲဘာလုပ်ချင်တယ်လဲပြောကျွန်တော်ဖြစ်ချင်တာတော့ပဲအဖေကျွန်တော်ရှိရတယ်ထွက်သွားဗျာကျွန်တော်ရှိရတယ်ထွက်သွားတော့ဘေးရေပွဲတာကြာပြီးတော့ဘိုးကြတဲ့တဲ့ရောက်ရှိတဲ့ကိုပြုတ်ကျသွားခဲ့ရတာပဲဒီထဲမှာအမေတက်ပြီးတော့ဘယ်တော့မိုးချက်နေမလဲဆိုတာကျွန်တော်သိချင်လို့အမေနဲ့တက်သူခံစားချင်လို့ကျွန်တော်လောက်တာဗျာအဖေသွားတော့ဟာလူအနီမဲဆုံးဝင်လို့မရဘူးဟာတော့ယူချက်ဒွေးလေးလည်းမရဘူးချောင်းလေးကြက်တယ်ဒွေးလေးတော့မရှိပါဘူးဘာလို့မတော့ဘူးထဲမှာလည်းမပို့တော့လားငယ်မလုပ်ပါနဲ့ပေါ့ရေအစင်ပြေတခါတည်းလိုက်သွားလို့တော့မမကြီးကမှားထားတယ်မလားကဲလာလိုက်ခဲ့တော့ဘသူကပဲလိုက်သွားလို့ပြောလိုက်ရမယ့်သူကကျမလေးပြောတဲ့သူလိုက်မှာမဟုတ်ဒုက္ခပါကွာကဲမင်းဘယ်လောက်လိုချင်လဲပေါ့ပြောကျမဆင်းရဲတဲ့အတွက်ပတ်စံမှတ်တယ်ဒါပေမဲ့အစိမ့်တုတ်ထားတဲ့ပတ်စံမှန်းသိရလဲငန်းတဲ့ဟက်ရလောက်ကျမပတ်စံမငတ်နေဘူးအကဲအဲ့ဒါကျမရဲ့ကိုချင်းတယောက်ပတ်စံထပို့ပြီးမှတ်လို့ပဲမမကြီးစီမှာလှုပ်တဲ့မိမတယောက်ကကိုချင်းတရားဆိုတဲ့စကားပြောတာတော့ရည်ချင်စရာပဲကွာဒီမှာကိုကျင်းညင်ရင်အဲ့ဒီလိုစကားမျိုးပြောရတယ်ဆိုပြီးမင်းရဲ့မမကြီးကသင်ပေးထားလားမဆိုင်လိုက်တာမမကြီးကကျမတို့ကိုယ့်ဘာသာကိုဆုံးဖြတ်ပိုင်ခွင့်ပေးထားပြီးသားကဲပါကွာမင်းကျင်တတ်တဲ့အတိုင်းတာဒီအန်ကယ်ကိုပေးမယ်နော်ဟုတ်ပြီတော့ကဲလာတော့မလားကဲလာဟဲ့လူဟာဟဲ့ခင်ဗျားထိုးလိုက်တော့မင်းဘာကောင်းလဲလူဒီမှာမောင်ရဲ့မင်းကြောင်းတောင်းမလုပ်နဲ့မင်းငါ့ကိုဘာကောင်းမှတ်နေလဲဟမ်မင်းမိဘကကျွေးတဲ့ထမင်းကိုဆက်စားခြင်းမင်းထွက်သွားလိုက်တော့အေးဒါမှမဟုတ်လို့လုံဒီဆန်ကိုအားရပါရစားခြင်းနဲ့ဆိုရင်တော့မင်းငါ့ကိုဆက်ပြီးနောက်ရက်ခင်ဗျားပါလားခင်ဗျားဘာပဲစား
သွားမရှိပဲထမင်းစားလို့အဆင်ပြေတယ်ဆိုရင်တော့ခမရဒီမှာဆက်နေမယ်အော်ဟုတ်ရငါပြောပဲနော်မင်းကလေးတယောက်ဖုန်ကြောင်ပြီဆိုရင်နာဘူးနာဝီဟာဟဲ့အောင်မင်းဒီမှာပေါ့ပေါ့နဲ့ကျွန်တော်တို့စကားပြောဖို့အတွက်မမကြီးစီကြိုးဖုန်းဆက်ထားပြီးသွားပြီအဲ့တော့ခင်ဗျာလိမ့်လိုက်တော့ဒူဟာမမကြီးရဲ့ paradise ထဲကိုဝင်ခွင့်ရဖို့အတွက်မင်းတို့ကဖုန်းကြိုဆက်ထားတယ်ဟုတ်လားဟာဒါဆိုရင်မင်းတို့ကလူလိမ်နေပဲကွာဟမ်အဲ့ဒီမမကြီးရဲ့ paradise ထဲကိုဝင်ခွင့်ရှိတဲ့ဗမာဆိုလို့ငါရဲ့စိန်အုပ်ရဲ့နှစ်ယောက်ပဲဝင်လို့ရတယ်ကွာအဲ့ဒါသိလားမင်းတို့လာမလိမ်နဲ့လာမရှိရင်မရဘူးဟောကြည့်လားဟေးကျေးဇူးပါရှာပါလေဒါနဲ့မင်းလှုပ်တဲ့ပါရက်တွေကိုဘာဖြစ်လို့ဗမာဝင်မရှိရလဲ sorry ပဲအဲ့ဒါတော့ကျွန်တော်မဖြစ်တာ ငါအပေါ်ရောက်ရင်လည်းသိရမှာပဲဥစား ရှင်မေရောမှဝင်လို့ရမှာမဟုတ်ပါကိုတက်လာပြီလားကိုကြီးဩဟုတ်ကဲ့စိတ်ချပါကိုကြီးသူတို့ private area ထဲမှာမထားပါဘူး VIP 2ဘက်ကိုပို့ထားလိုက်မယ်ဟာဟေးဒါဗမာတွေဝင်လို့မရဘူးမြန်မာဝင်မရောက်ဆိုတော့မင်းမေလည်းပိုင်နဲ့ဆိုင်မလို့စောက်စကားပြောတာကြည့်ပြောနော်စောက်ရိုက်ခံမယ်စကားပြောတော့မမရိုင်းနဲ့နော်ဒါဗမာဝင်လို့မရဘူးဒိုးတော့ရဟိုတော့ဘယ်နည်းရှိမဆက်ချာရကျုပ်တော့ချက်မဆုံကြတာဟဲ့ဒါပြီးယူဘက်လာမယ်နဲ့မင်းတို့ဗမာနေမလားဒိုးတော့ဟဲ့ဒိုးလိုက်တော့ဟဲ့ဟိုက်မင်းနာမည်ရွှေဦးလားဘမိုင်းဆောင်ပါလေခုပဲမင်းဖြစ်ဖုန်းဆက်တယ်ထိုင်ပါလူရရှိရင်ဟိုကပြုတ်ပြုတ်နှိပ်လိုက်ကြောက်ပါလားလေခင်ဗျားကိုကြုံနေတယ်မိမိမအောင်တို့ချူစီပြီးသားပါကြည့်မယ်နော်ဒီမှာတက်မင်းဖေကတို့ရဲ့ကျေးဇူးရှင်ပဲအကိုကြီးတယောက်ဆိုရင်လည်းမအောင်နံပါတ်1ဒီနေရာတို့ပိုင်တဲ့နေရာမဟုတ်ဘူးအကိုကြီးမိတ်ဆွေတယောက်ပိုင်တာတို့ကနာမည်ခံပြီးဖွင့်ပေးရုံတက်တက်ပဲတို့တထေးကဒီနေရာကိုနိုင်ငံသားတွေအတွက်ရွေးပြီးဖွင့်ခဲ့လို့ဗမာမဝင်ရဆိုတဲ့စီကံကိုသူပဲထုတ်ခဲ့တာဘာကြောင့်လဲဆိုတော့သူပဲသိလိမ့်မယ် paradise ကဘယ်လိုဆံမျိုးလဲလို့မေးလိုက်ရင်တော့ရိုးရိုးတာမန်ဘာတစ်ခုပဲဒီချက်ပို့ပြီးတို့ဘာမှမပြောနိုင်ဘူးဟုတ်ပြီနော်ခဏနေပါကျွန်တော်တို့ကဒီခန်းထဲမှာနေပြီးပါထိုင်လုပ်နေရမှာလေမင်းတို့လိုချင်တာလွတ်ချင်တာတွေအားလုံးဝိတ်တာကိုပုံဝင်လင်းလင်းပြောပြလိုက်ပါသူအဆင်ပြေအောင်စီစဉ်ပေးလိမ့်မယ်ခွင့်ပြုပါကြောင်စားတာဈေးရကြီးအဲ့တော့ဝအောင်ဒါတည်တာပေါပေါနဲ့စကားပြောချင်တယ်ဟုတ်ကဲ့အဲ့ဟောပါလေဒီဆိုင်ရောလာခွင့်ရှိရဲ့ဗမာ2ယောက်တည်းဟာဥစိန်ဥဆောင်တာပဲအာသူစီဖုန်းဆက်လိုက်တာနင်ဥဆိုင်ဦးရတာလားဟုတ်တယ်အဲ့ဒါများရွှေဟုတ်ဘိုးဘက်ကကောင်နာမည်ကတကြားဒီဘက်ကမြေရိုင်းနေနာမည်ကပေါက်ပေါက်ဆိုတော့ငါတို့4ယောက်ပေါင်းလိုက်လို့ရှိရင်အုတ်ကြာမြက်ပေါက်အုတ်ကြာမြက်ပေါက်မစိုးပါဘူး4ယောက်ပေါင်းပြီးတော့လမ်းမေးရောက်နေလမ်းမျိုးရွှေ့ဆက်တာအေးအဲ့လိုကြီးတော့တင်းကျုံမပြောပါနဲ့အုတ်ကြာမြက်ပေါက်ဆိုတာလမ်းမေးရောက်နေအောင်လို့ဖျားစီဒီမှာပေါက်နေတဲ့အုတ်ကြာမြက်ပေါက်ဖျားနဲ့ရောပြီးတော့မှလူတွေကကြော့အခန်းအောင်ဟုတ်တယ်ဖះเจ้าမှာပေါက်တဲ့မြက်ဆိုရင်လေဒီလိုနေရာမျိုးပဲလာပါမယ်မားတယ်ဖះเจ้าမှာပေါက်တဲ့မြက်တိုင်းဖြူစင်တန့်ရှင်းတယ်လို့များထင်ပါ
ဘယ်လိုပဲဖြစ်ဖြစ်ဖះနဲ့ရောပြီးအကြောခံနေရတော့ဒီလိုနေရာမျိုးမှာလာပြီးဘယ်သိခါကြခံမှာမလဲကျောင်းသူတော်ကြွတခိုးဆိုတဲ့စကားနဲ့ကြားဘူးလားဥမာနေနဲ့ခုနတက်လေကားထဲမှာတွေ့ရကောင်းစားမျိုးဒီမှာပေါ့ဒီငါတို့တွေကဖះချားမှာပေါက်တဲ့မြစ်ဖြစ်ခဲ့ရင်တော့ဖះနဲ့တူတူကြောခံမဲ့အစားကိုယ့်ထေကိုပိုက်ပြီးတော့ငရဲကိုခုံဆင်းမဲ့ကောင်းစားမျိုးအင်းအားမဲ့လို့သူများခြေထောက်ကိုရောက်ခဲ့ရင်တော့လိပ်ပြတန်တန်နဲ့ကြည်ဝါပါလို့ရှိတယ်တန်တာပေါ့ကွာအရေးချုံသူတို့ကောင်းလုံနေမဲ့အစားအမှန်တရားကိုပိုက်ပြီးတော့စီးပြင်ထွက်နေလိုက်တာပိုပြီးလိပ်ပြတတ်ပါတယ်နင်တို့ပုံစံတွေနဲ့နင်တို့စိတ်သက်တွေဟာတတ်စီဖြစ်နေတယ်လို့ပဲနော်ကောင်းပါတယ်ငါတို့အဲ့လိုခွဲပြီးတော့မြင်လိုက်တော့ဘယ်လိုပဲဖြစ်ဖြစ်ငါတို့၃ယောက်နေနဲ့ရင်မဲ့ချင်းချက်မင်ထိုးလို့ရတော့ဘာလဲဟာရင်မဲ့ချင်းချက်ပင်ထိုးပဲမသိဘူးလားမသိလို့မေးရလေပိန်းတယ်မကြီးရင်မဲ့ချင်းချက်မင်ထိုးတာနေပါနေနားလဲအောင်လို့ပြောမယ်ဟိုငါတို့၃ယောက်ရဲ့နှလုံးသားနဲ့နေ့နှလုံးသားနဲ့ဆက်သွယ်လို့ရသွားတယ်အဲ့လိုမျိုးပြောတာဘာနင်တို့၃ယောက်နဲ့နှလုံးသားချင်းဆက်သွယ်ရငါ့အပေါ်သားမိန်းမမှတ်နေလို့လားဘာ၃ယောက်များလားအဲ့တော့တယောက်ချင်းဆက်သွယ်မှရမှာဘာရလဲဒီမှာပေါက်ဆိုရမိန်းမပိုက်ဆံတွန်းနဲ့ကိုကျင့်တရားကိုရောင်းမစားဘူးဆိုတာမှတ်ထားရောင်းလဲငါမွေပါဘူးညဘသူကရောင်းနေလို့လဲအေးလေမွေဘူးလို့ပြောပြီလေဝယ်လဲမွေနိုင်ဘူးမဝယ်နေတာသူတို့ဘောကြီးရတော့ပါတယ်နင်းနဲ့ကိုက်ဆက်ချင်းတွေရမ်းပြသူ့ကိုရောင်းတာပဲရှိဘာလာဦးလဲနေကြည့်လေဘလို့လဲဒီမှာအင်းကြီးပေးဦးကိုကျင့်တရားနဲ့ကုံတိတ်ခါပေါ်မှာအမဲဆက်ဆိုးဖြင့်ဘာလို့ရှော်လို့မရစနေမှတ်ထားပေါ့ခဏနေပါငါနေစရပါထိုင်ပါဦးစတာငါအဲ့လိုစတာမျိုးမကြိုက်ဘူးဒီနေရာမှာအလုံးလုံးတဲ့မိန်းမဆိုပြီးအထင်သေးလို့သွေးတိုးဆန်းတာလို့ပဲငါတတ်မှတ်တယ်ပတက်လီကားထိတ်မှာဟိုဘေးနဲ့ကိုချုပ်နေတဲ့ကမင်းစိတ်တော့ငါတို့တော့လေးစားပြီးသားပါတခြားနဲ့ကိုပြောလို့စတာပါဟာဒီကောင်ပြောတဲ့ရင်ပတ်ချင်းချက်ပင်ထိုးတယ်ဆိုတာကလည်းနေဘယ်နေရာမှာရှိနေတယ်ဆိုတာတဲ့နေစိတ်တက်ကဘလို့အဆင့်တန်းမျိုးလဲဆိုတာငါတို့၃ယောက်ကမြင်ပြီးသားပါတင်းရရောငါတို့၃ယောက်ရဲ့စိတ်တက်ကိုမြင်နိုင်တယ်မလားအဲ့လိုပဲပေါ့ဟာတယောက်ရဲ့စိတ်တက်ကိုတယောက်မြင်နိုင်တယ်ဆိုတာရင်ပတ်ချင်းချက်ပင်ထိုးတာနဲ့အတူတူပဲပေါ့အေးကဲထိုင်မအောင်နေရတယ်ကိုကြီးဖြစ်ကိုကြီးထိုင်အဲ့လိုစကားကိုတန်းတန်းပြောပါလားငါယောက်ျားဆိုချုံတာမဟုတ်ရုံပါတို့ပါပဲငါတို့တွေကနင့်ကိုလည်းယောက်ျားတယောက်လိုပဲပြောတာပေးလိုက်ကိုကြအော်ဘာကိုကြားလဲဦးကြောင်ကြားရပဲလုံးဆောင်ဘာမှပေါ့ဆိုနေရာမှာပေါ့ဆိုနော်ပေးဦးမယ်ကဲတော့မရဖြစ်တော်တော့မဆောင်နဲ့ငါပါအခုငါတို့၃ယောက်ကနင်းရဲ့အကို၃ယောက်လို့သဘောထားလိုက်သိပြီလို့လေဒီ၃ယောက်နဲ့ငါပေါင်းပြီးတော့အားလုံးအုတ်ကြားမြက်ပေါက်စစ်စစ်ဖြစ်ပေါ့ရအုတ်ကြားပေါက်တဲ့မြဲဆိုတာအုတ်ကြားမှာပေါက်တဲ့ညောင်မင်းလိုမျိုးဘဝမျိုးတစ်စီတတ်ပါအမားတစ်စိတ်ခံနေခံရသူလူငယ်တွေအမောင်ကပါတဲ့ဇွတ်တိုးလူတွေရဲ့လက်ညှိုးအရွယ်တိုင်းဆိုမိုက်တဲ့ဘိုးရဲ့အတားတွေကြောင့်အပြင်းမဲ့သူတွေများမှာဒီလိုအုတ်သားမြတ်ပေါဘဝတွေတို့ထွင်ယုံငံတာအုတ်သားရဲ့ကမြတ်တွေအားလုံးမနေကြတဲ့ဒီလောကမှာလူငယ်တွေလည်းမလည်းကြပြဓမ္မတာပါအတူတွေ့ရှိရခံရဲ့အမကိုတည်ရပြည့်ရဲ့တတိကောင်းမရှိထားပါအမတွေကလည်းမပဲစုပ်ကိုင်းထားတယ်မလဲမလေးတတ်တာတည်ထားပါအပြေလိုက်ရှာအပြေလိုက်ရှာ
ကျောင်းတစ်ခုကြောင့်မိဘမြတ်တာအရင်နဲ့ဝေးတဲ့နေရာကိုရောက်သွားမိတော့ပြိဿံတကောင်ရဲ့အစင်နန်းတတာဘဝနဲ့ငွေကျွဖြစ်ခဲ့ရတဲ့ဒီနေရာနေပြီးတော့လူပတ်ဝန်းကျင်လူအတိုင်းဝင်ထဲကြောင်ပြန်ပို့ပေးနေရဟုတ်တယ်လူကုန်ခုခံရတယ်ဆိုရတာဟုတ်တယ်ဒီထဲမှာရခိုင်လုံးအများဆုံးဟာစင်းရဲလုံးလို့ခင်ဗျားတိုင်းဖြစ်မှာအလုံးလုံးကိုကြိုးစားနေဘဝပြတာအဲ့လူတွေရဲ့နောက်မှာထူထပ်လိုက်တာနေလို့လို့ပဲမိဘကိုယုံကြည်တော့လို့မိဘကိုအထင်မြင်လွဲပြီးဖြစ်ချင်ရဖြစ်ဆိုပြီးအိမ်ကနေထွက်ပြေးပြီးဘဝပြရတာဟုတ်တယ်နော်မပြန်လို့မရဘူးမပြန်ကနေအောင်စကားပြောနင်ကတော့ကြွိုင်ပဲဟာဒီမှာဒီလိုဖြစ်တဲ့လူတွေကတော့ငေါင်းတဲ့ဘွားလူတွေပဲနောက်ပြီးတော့ပျက်စီးမှုလမ်းစာကိုရှောက်မိတယ်တားမိတယ်ပြဿနာတစ်ခုစီတိုင်းမှာမိဘတွေရဲ့ပြီးတော့တနည်းမဟုတ်တနည်းပါတယ်ငေါင်းမသိသေးတဲ့ဘွားတွေဝင်မိလိလာချင်အောင်ဟုတ်ဘယ်နင်ဒီနေရာကိုလုပ်ပြီးသေးငါဒီမှာ volunteer လုပ်အားပေးလုပ်တယ်လေကဲပါလာလိုက်ခဲ့ကြပါအိမ်မိတ်စာအပြည့်ဝရပါမသိဘူးမမီတော့ဘာဖြစ်လို့လဲဆိုအရန်ဒုက္ခခံစားလာတော့လေအုံနောက်တွေကလေလောင်းအောင်ပုံမှန်မဟုတ်တော့ဖြစ်သွားတာယူတော့ဆိုတာခံစားခဲ့ရအဲ့လိုမျိုးဖြစ်သွားတာကြောက်လည်းမကြုံတွေ့ခဲ့ရတမီးဘွားမှာအဲ့လိုမျိုးဖြစ်ရလိမ့်မယ်တခါမှမပြောပြဘူးလေဒါပေမဲ့သမီးရန်ကန်ကောင်းတယ်အဲ့ဒီအချိန်မှာသမီးပျောက်သွားတယ်ဆိုတော့သမီးရဲ့အကိုကလောက်ပြီးတော့လိုက်ပြီးတော့ရဲစခန်းတွေတိုက်ပြီးတိုင်တယ်သူတို့ကအဆက်ဆက်ချိန်ပြီးတော့အဲ့လိုမျိုးတိုင်ချက်ကိုဖွင့်လာတဲ့ကောင်လေးရဲ့ညီမဖြစ်နိုင်တယ်ဆိုပြီးတော့လှမ်းပြီးအကြောင်းကြားလိုက်တာဒီနေ့မှာတော်ကြီးတယောက်နဲ့တွေ့တော့သူကလောက်ကန်ပေါ်ချင်းရှူပေါ်မှာထဲဆိုင်မှာတွင်းပေးမယ်တဲ့။နေအခုဆိုရင်မိုးတဲ့လေထဲမှာဈေးရောက်နေရတယ်တဲ့။နေကတနာတယ်တဲ့။လိုက်ခဲ့ပါလားအလီတွင်းပေးမယ်တစ်လောက်900ရမယ်ရွာတဲ့။တော့ခဏနာပြောစမစိတ်ဝင်စားခဲ့ပါတယ်။သူကြီးတဲ့ယောက်ျားယူမလားတဲ့။တရုတ်လူသားနဲ့တဲ့။ဒီဘောလုံးနိုင်နင်းလိုက်တာရမှာဆိုရင်ဆင်းရဲတယ်တဲ့။ဒီနေ့ယူလိုက်ကောင်းကောင်းမွန်နေရမှာပေါ့။စမောင်စီးမှာစမောင်ယူလို့ပြောရတယ်။တမီးကလှုပ်လာတော့တာယောက်ျားယူလာတာမဟုတ်ဘူးပြောခဲ့တယ်။မြင်လို့မရပါဘူး။တော့လည်းမနေ့ကျတော့တက်စီကိုခေါ်သွားတယ်ပေါ့နော်။သူ့ရင်ခေါ်သွားတာနောက်ဆုံးမလုံးစံနိုင်တော့ယူလိုက်ရပါတယ်။တနေ့ကျတော့ကလေးတမီးလေးတယောက်မူပါတယ်။တမီးလေးတယောက်မူတော့လည်းမကောင်းပါဘူး။တမီးမျိုးပေါ့နော်။ချိန်တော့သူ့အဖေနဲ့အမေစကားကိုနားထောင်ပါ။ကလေးရပြန်တော့လည်းမပြန်ပါဘူး။ရကတိနဲ့ရောက်မှလည်းပြောတယ်။အစိတ်ရှိပြောလိုက်လို့ရှိရင်နေ့ကိုပတ်စံရွက်3000နဲ့ပေးဝယ်ထားတာလို့ပြောပါတယ်နင်တို့တွေကကိုဘွားကိုစိုးလာပြီလို့ထင်နေကြမလားအခုနင်တို့တွေ့ခဲ့တဲ့ဘဝတွေအတွက်နင်တို့တွေဘာပြောမလဲ Human trafficking လူတွေကိုတရိတ်ဆန်လို့သဘောထားပြီးရောင်းဝယ်လုပ်တယ်ကို့အကျိုးစီးပွားအတွက်ကို့တဲ့အသိဉာဏ်နေတဲ့လူအင်အားနေတဲ့လူတွေရဲ့ဘဝအမျက်ထုတ်နေတဲ့အဲ့လိုလူတွေမှာသားသမီးဆိုတာမရှိတော့ဘူးလားသူတို့သားသမီးအလှည့်ရောက်ရင်ဘယ်လိုခံစားရမယ်ဆိုတာငါကြည့်ကြည့်တယ်ဝို့ဆိုတာကတော့ငါဝမကူပါဘူးကွာဒီဝမှာလည်းလဲမှာဒါပေမဲ့သူတို့ရဲ့လူမဆန်တဲ့လုပ်ရတွေကလေဘာမှမသိနားမလဲသူတို့ရဲ့ကလေးတွေဖြစ်မှာပဲငါအစိုးရိမ်တာငါအပါဝင်ကွာမင်းတို့၃ယောက်လဲမိဘတွေစုံမတာလွဲတာတွေရောသူတို့ချစ်ရမကြပဲနှစ်ရကြခဲ့တယ်အဲ့ကိစ္စကြီးကြောင့်ငါတို့လူဖြစ်နေတာငါကလေးတွေအဲ့လိုတော့မဖြစ်စေချင်ဘူးကြားပြောတာမှန်တယ်မိဘဆိုတာသားသမီးအတွက်ကျေးဇူးရှင်ဖြစ်နိုင်တယ်ငါတို့သားသမီးတွေကိုဒုက္ခတွင်နဲ့ချိန်မေးရအောင်ပို့နိုင်တဲ့သူလည်းဖြစ်တယ်မိဘနဲ့သားသမီးကြားမှာကျေးဇူးရှင်ဖြစ်မှာတတ်မှတ်နိုင်ရင်တော့မှရှမ်းသူဖြစ်တတ်မှတ်လို့ရတဲ့အခြေအနေမျိုးရောက်သွားရင်တော့မကောင်းဘူးနင်တို့တွေကနင်တို့ဘဝနင်တို့ခံစားချက်နဲ့ပြောကြမှန်ပါတယ်ဒါပေမဲ့သူတို့လေးတွေရဲ့ဘဝနဲ့ရှင်လို့ရှိရင်နင်တို့တွေရဲ့ဘဝအများကြီးမြင့်မာသေးတယ်အဲ့တော့န
နင်တို့ရဲ့နာကြီးမှုအင်အားဖြစ်သုံးချပြီးတော့သူတို့လေးတွေရဲ့ဘဝမြင့်တင်မှုကနင်တို့လက်မကမ်းနိုင်ကြဘူးဘာလို့မကမ်းနိုင်ရမှာလဲတရားဆိုရပါသိတယ်လေငါတို့တွေလက်ချင်းတွဲထားရုံနဲ့ပြီးသေးတယ်ကျန်တဲ့လူတွေကလက်ချင်းတွဲနေလို့ငါတို့တွေကိုစူးစမ်းတယ်ကျန်နေတဲ့လက်တွေနဲ့လက်ချင်းတွဲကျင်လဲဆိုတော့ငါတို့ကန်တဲ့လက်မှာဖြူစင်ရေးသားမှုရှိဖို့ကအရေးကြီးတယ်ဒီနေ့အစားပြီးပြဿနာရှာရန်ဖြစ်တဲ့အလုပ်ကိုလုပ်တော့ဂတိပေးတယ်လောကကိုစိတ်ပြည့်စေတယ်ဘာဖြစ်လို့ပြရလဲဟဲ့ကြာနင်ရောဂတိတော့ပေးရတယ်အခုမှဆိုလက်ပြမနှောက်စားပြီနော်အော်မနှောက်ကမနှောက်ကလည်းဒီနေ့ကနေကြောက်လျင်းမယ်လေအကျက်အောင်မနဲ့ Hi everybody, sorry cup. The base, come with me. Don't call me like that. Okay, if you do like, I never call you again. I'll call you wife, okay? Please don't. Please get out. No, I don't. Never ever come out from here. Huh? If you wanna sex with them, okay, do it. I take the video to phone and upload to the YouTube. That's it. ဒီငရဲကလည်းနေထွက်လိုက်တော့ဟာငါမထွက်ဘူးငါမထွက်နိုင်ဘူးနင်ကဘာလို့မထွက်နိုင်ရမှာလဲအဲ့ဒါငါကိစ္စနင်လည်းမဆိုင်ဘူးဘာပြောလဲပပငါနဲ့မဆိုင်ဘူးဟုတ်လားဘာလို့မဆိုင်ရမှာလဲဟာနင်ဘဝဟာငါဘဝပဲတခြားတော့မြက်ရင်းတို့ရဲ့ဘဝဟာလည်းငါဘဝပဲဟာအုတ်ကြားမြက်ပေါက်ဆိုတဲ့စီးအပြင်ကလူ300ပါတသွေးတသားတဲ့စီးဆင်းနေတဲ့ဘဝတယ်ဆိုတာနင်နားလေရလားနားမလဲငါမအုတ်ကြားမြက်ပေါက်ဆိုတာဆက်အရေးကြီးအလုပ်တွေအများကြီးရှိတယ်ဘာလဲအဲ့လိုအကောင်မျိုးတွေကိုအချိုဝဲလုပ်ပေးရမယ်အလုပ်မျိုးလားအဲ့ဆောကောဒီမှာပေါက်ဆိုတဲ့မိန်းမနုံနဲ့နေရမဟုတ်ဘူးနုံနဲ့ဘာလို့များလို့ဆဲချင်းနုံနဲ့စိတ်မဆဲရမှာပဲဒါပေမဲ့ဘလို့နုံနဲ့ပဲရှောက်တယ်နုံကနုံကြာကကြာနားလေနုံနဲ့မှရှင်းတယ်နေရဲဆိုပေမဲ့နုံတမောင်တော့အကန့်ကြီးမခံမဲနဲ့တန်းရှင်းနဲ့ရှင်းတယ်ကြာယူတပွဲလုံးမိန်းမဆိုတော့နမတဲ့မချင်မတော့ခုဖြစ်တဲ့ကိစ္စမဖြစ်တဲ့ကိစ္စတို့ကတော့လက်မခံဘူးကြိုက်လည်းမကြိုက်ဟာဒါဆိုရင်သူများကျင်တော့ကျောက်တို့ကလက်ပိုက်ကြည့်နေရမှာပေါက်ကြောင့်အဲ့ကောင်ရဲ့ရိုးတယ်မှုမဖြစ်တာနင်တို့တွေပေါက်ကိုညီမရင်းလေးတယောက်လိုခင်နေချစ်တယ်ဆိုတာသိပါတယ်ဒါပေမဲ့နိုင်ငံသားတယောက်ကိုတော့ကိုထိလက်အောင်မလုပ်သင့်ဘူးလုံးတော့ဘာဖြစ်လဲဗျာအဲ့ဒါတော့အိမ်ဟိုးကမ်းမှမနေပဲအိမ်ကန်းလေးတွေဝင်ပြီးတော့စော်ကားတာကိုအဲ့ဒီနေရာမှာပေါက်မကလို့တခြားလူတယောက်ဖြစ်နေရင်ကိုလူမျိုးကိုအသွေးသားကိုစော်ကားလိုက်တော့လက်တော့ပြန်ရမှာပဲလက်တော့ပြန်လိုက်ရင်ဘာဖြစ်သွားမလဲထင်တယ်ဟမ်မင်းတို့ဖြစ်တဲ့ကိစ္စလူမျိုးရေးအဲ့ဒီကနေတစင်နိုင်ငံရေးနေရောကျုပ်စကားကိုသုံးအောင်လားခမားပြောတဲ့လူမျိုးရေးတွေနိုင်ငံရေးတွေကျုပ်တို့နားမလဲဘူးကျုပ်တို့လာမပြောနဲ့ဘာလူမျိုးဘာနိုင်ငံသားပဲဖြစ်ဖြစ်လူဟာလူပဲလေဗျာလူဖြစ်ပြီးလူလို့နားမလဲမှတော့ကျုပ်တို့ရဲ့တုတ်ပြန်မှုကလည်းလူမဆန်တာမထူးဆန်းဘူးဗျာဟုတ်တယ်
ခွေးချေခွေးကြလာကြတဲ့လူကိုခွေးသက်ခင်းပေးရမှာဘာမှမတတ်နိုင်ခွေးနေမနိုင်ပါနဲ့တကြခွေးကောင်ဟောင်းချင်းဟောင်းပဲကြိုက်ချင်ကြိုက်ပဲအဲ့ဒါသူနေတဲ့အိမ်လုံခြုံဖို့အတွက်ပေါ့အဲ့ဒါခွေးရဲ့သစ္စာတရားပဲဟဲ့နင်တို့အဲ့လိုတယောက်တစ်ပေါက်ပြောနေကြမှာလားမမကြီးပြောရလဲနားထောင်ကြအောင်ပြောပါစေသူတို့ပြောရင်မှာပဲတို့ပြောတော့မှာကဲပြောမင်းတို့ရင်ထဲမှာရှိတာတွေကိုပြောအကုန်ပြောရင်ထဲရှိတဲ့အတိုင်းပြောရမယ်ဆိုရင်တော့မိုးလင်းသွားရင်တော့ပြီးမှာမဟုတ်ဘူးဗျာခမရကျုပ်တို့တဲ့ပို့ပြီးရှင်ကြည့်ပါတယ်အဲ့တော့ခမရကျုပ်တို့တဲ့ပို့ပြီးပညာတတ်မယ်လို့ထင်တယ်အေးဒါမဲ့ကျုပ်သိတဲ့လောက်ကျုပ်ပြောမယ်စုံပဲဖြစ်ဖြစ်လက်ထပဲဖြစ်ဖြစ်စာကလေးပဲဖြစ်ဖြစ်အကောင်ချင်းအင်အားချင်းမျှချင်မှမျှမယ်ဒါမဲ့ငှက်ကငှက်ပဲလေသူ့အတိုက်မှာသူ့နေပြီးသူ့အစာကိုသူရှာစားတယ်ဆိုရင်ဘာပြဿနာမှဖြစ်လာစရာအကြောင်းမရှိဘူးအေးသူများအတိုက်ကိုလာနှိုက်တယ်ဆိုရင်တော့အင်အားကြီးတဲ့စွန်ပဲဖြစ်နေပါစေစာကလေးကလည်းသူ့အင်အားရှိသလောက်သူ့အတိုက်ကိုသူကာကွယ်ရမှာပဲအေးခမားပြောတဲ့လူမျိုးရေးမရှုပ်ကျင်ဘူးဆိုရင်တော့ကို့အတိုက်မှာကိုနေကြတယ်ဗျာသူများအတိုက်ကိုလာပြီးကျူးကျော်တယ်ဆိုရင်တော့အတောင်ချိုးပြီးပင်လယ်ထဲကိုမျောပလိုက်မှာပြီးတော့နိုင်ငံရေးလည်းကျုပ်နားမလဲဒါပေမဲ့အသားတွေကလောက်ကိုတော့ကျုပ်သိတယ်ဗျာကိုကျိုးအတွက်ကိုအိမ်ကိုမိသားစုကိုတစ္ဆာဖောက်တယ်တခိုးနဲ့ပေါင်းပြီးတခိုးလက်ခံလှုပ်တယ်အဲ့ဒါအသားတွေကလောက်ကျုပ်တို့ကတခိုးကိုခြံစည်းကိုဖျဲပေးမယ်အသားတွေကလောက်တော့မဟုတ်ဘူးဗျာအခုခမားကြောင့်ဝင်လာတဲ့တခိုးကျုပ်တို့ကရိုက်တယ်ဗျာအဲ့အတွက်နိုင်ငံနဲ့ချီပြီးပြဿနာဖြစ်လေကျုပ်တို့ဂရုမစိုက်ဘူးရင်ဆိုင်ဖို့အသင့်ပဲအဲ့ဒါကျုပ်သိတဲ့နိုင်ငံကြီးဟုတ်တော်ဟာသူပြောတာမှန်တယ်ဟုတ်တယ်ငါတို့တွေကမင်းပြောတယ်လို့အသားတွေကလောက်ပဲဘာကြောင့်အဲ့ဒီလိုအသားတွေကလောက်ဖြစ်ရတယ်လဲသားသမီးကိုပြည့်ပြည့်စုံစုံချမ်းချမ်းသာသာထားခြင်းနဲ့မိဘမြတ်တာကြောင့်ပဲဟောဒီ paradise ပါရှင်သူမရှိတော့တဲ့အချိန်မှာသူ့ရဲ့သားစိုးသားမိုက်တွေဂရေ80တထေးသားတဲ့ပူတဲ့စီးစိမ်ဥစ္စာတွေကိုထားခဲ့ခြင်းတဲ့အတွက်သူအသားတွေကလောက်ဖြစ်ရတာပြီးတော့ငါမှလည်းသားတစ်ယောက်ရှိတယ်ငါသားလေးငါရင်ခွင်ကိုပြန်ရောက်လာတဲ့အချိန်မှာငါသားလူကျင်တာမှန်သမျှမဖြစ်နိုင်တာမရှိအောင်ငါသားရဲ့လောက်အဖြစ်ခံခဲ့တယ်ဒီတော့ငါပြောချင်တာကမင်းတို့ဘက်ကကြည့်ရင်မင်းတို့အမြင်နဲ့မှန်တယ်လို့ငါတို့တွေဘက်ကကြည့်ရင်လည်းသားသမီးပေါ်ထားတဲ့မေတ္တာတရားကြောင့်မှားမှန်သိရနဲ့မှားနေတယ်အမှန်ပဲဒီတော့တို့ပြောချင်တာကမင်းတို့တွေလက်မခံနိုင်တဲ့အပန်တရားတွေရှိတဲ့ဒီနေရာမင်းတို့တွေနောက်တစ်ခါထပ်မလာဘူးဆိုရင်ဒီလိုပြဿနာတွေလည်းဖြစ်ပါဘူးအဲ့တော့မင်းတို့တော့ထပ်မလာကြပါနဲ့တောင်းပါပါတယ်ဟုတ်ပြီအသားတွေကလောက်ထွက်နေတယ်ခင်ဗျားတို့ရဲ့အမှန်တရားတွေခင်ဗျားတို့သားသမီးတွေသိရလားသိရင်တော့သူတို့လက်ခံနိုင်လားမြစ်တာတရားနဲ့ကမ်းနဲ့ပန်းနဲ့ဟာအစိတ်ရှိတဲ့စုတွေအားလုံးချိုးထားပြီးသားပါသားသမီးတွေဘက်ကရလိုက်တဲ့ပန်းလှတဲ့ဝေးတဲ့ပန်းစူချိုရင်စူထိုးခံခဲ့ရတဲ့မိဘတွေလက်ထက်ကသွေးဆက်တွေသားသမီးမှမြင်ကြမှာပေါ့အေးအဲ့ဒီလိုပဲမိဘတွေကလည်းမြင်အောင်ဘယ်တော့မှပြမှာပေါ့အဲ့ဒါမှတ်ထားစရာမလိုပါဘူးဗျာကျုပ်ရင်ထဲမှာအကျွေးမဲ့ယုံကြည်တာအမေရဲ့မြတ်တာပဲခမားခိုင်းစားနေတဲ့ကောင်မလေးတွေမှာလည်းမိဘဆိုတာရှိတာပဲ
သူတို့ရဲ့မိဘတွေဟာသူတို့သမီးလေးတွေရဲ့လက်ထဲမှာကင်ထားတဲ့ပန်းဟာလှတဲ့မှုေးတဲ့ပန်းမဟုတ်ပဲအခုလိုမျိုးငရဲပန်းတွေဖြစ်နေတာမြင်ရတယ်ဆိုလို့ရှိရင်မိဘတွေမှာဘယ်လောက်ထိခံစားရမယ်ဆိုတာခင်ဗျားကိုချင်းစာကြည့်လိုက်တယ်မင်းနဲ့ဆိုင်လို့လား ဆိုင်လို့လားဒီစက်ကိုပရီလေးတစ်ခုအတွက်ဒါဒီလောက်ထိဖြစ်เสียမလို့လိုတာပေါ့ဒီပရီကငါရဲ့အသိနဲ့ငါသားလေးငါ့ကိုဘယ်လောက်ချစ်တယ်ဆိုတာပြခဲ့တယ်တစ်ခုတည်းတော့တက်တယ်မင်းနဲ့မဆိုင်တဲ့အတွက်မကြိုက်မှနဲ့မကြိုက်ဘူး弄的，咋这么？那别笑多了，不要追求都上来了，多加一点。你怎么？我给上好对钱，我给上拉上了。你都塞不拉不来表他的，塞用拉的所以那少一个。起码就上来啊，起码当然没事比我表，起码当然就没水脾气多。我打地方不行，那个人家讲不得。莫斯科嘛，讲真的，好了，啊？你怎么？我拉表呢？你那俺那得住阅读了么好？没水等眼睛了么好？我哎路讲到那到拉不了那么在乎。忘了。讲到那到没路那么在乎所以那么弄多。谁不有啊？နင်ဘာလို့အဲ့လိုလုပ်ရတာလဲမြတ်လှုပ်ချင်လို့လှုပ်တာနင်ငါ့ကိုဘာမှထပ်မေးမနေနဲ့အေး
နင်တို့အဲ့လိုစိတ်ထင်ရလုံနေသမျှအုတ်ကြားမြတ်ပေါက်ဆိုနင်တို့ဘသူမှစေးဖို့ကြောပဲလှုပ်ချင်မှာမဟုတ်ဘူးအပေတဲ့အရင်ဆိုင်လို့တတ်မှတ်ခံရပြီးတော့လူအတိုင်းဝိုင်းရဲ့အဖြစ်ကိုရောက်နေဦးမှာပဲစိတ်မိနေတဲ့ဘဝအတွက်သွေးယူသွေးတဲ့လူလွန်မိအောင်အပေတွေအရင်ဆိုင်လို့ခေါ်ရတာပေါ့ဒါမဲ့နင့်ဘဝကိုအစိတ်ခတ်ခဲ့တာမမကြီးမဟုတ်ဘူးလေတော်တော့နင်စပ်မပြောနဲ့တော့မပြောနဲ့ဆိုမပြောတော့ပါမမကြီးရဲ့ပတ်စံပြန်ပေးမရှိတော့စိတ်ချလိုက်ဗျာအဲ့ဒါပဲလေအုတ်ကြားမြတ်ပေါစွာဘဝနဲ့ချီပြီးနာကျင်တာခံစားရရှောက်ပြောပြီးကိုလုံးချန်လုံနေရသူတကယ်တော့နင်တို့ဟာစေးပေါက်နေအပေတွေအရင်ဆိုင်နင်ထင်တဲ့အတိုင်းပဲပေါ့နင်တော်တော့ဟာမမကြီးရဲ့ပတ်စံကိုငါပြန်ပေးမယ်လူတွေကိုရိုင်းတဲ့ရိုင်းအောင်လုပ်ပြီးစီးအပြင်ဘက်ကိုရောက်အောင်ပို့တဲ့လူတွေထဲမှာနင်ပါလာမအောင်ငါမလို့လားဟုတ်ငါတို့၃ယောက်ကရင်မချင်းချက်ပင်ထိုးပြီးသားဒီကောင်စီးချရုံတက်တက်နေတော့ဒီလိုလုံးမှမဟုတ်ဘူးလို့ငါယုံတယ်မြန်မြန်မင်းဘာဖြစ်လို့ဒီလိုတွေလုပ်နေရလဲကွာငါ့ကိုပြောပြသူသားနိုင်ငံသားမှာကျောင်းသွားတက်နေတယ်ဆိုတဲ့စကားကိုသူကကျင်းတယ်လို့ဒီလိုလုပ်တာဟုတ်တယ်မိုင်းဒီစကားကလွယ်ပြီးတော့ကျန်တာသူဘာမှမပြောကျုပ်ဘသူလဲဆိုတော့ခင်ဗျားသိဖို့ရေးမကြည့်ဘူးခင်ဗျားသားနိုင်ငံသားမှာကျောင်းတက်နေတာမဟုတ်ဘူးလမ်းပေါ်မှာတီလီချဘူးဖြစ်နေတယ်ဆိုတော့ခင်ဗျားမှန်တိုင်းသိဖို့ရေးကြည့်ရတယ်ငါတောင်းနေပြီလို့ပြောပြီးပါဗျာလမ်းပေါ်မှာတီလီချဘူးဖြစ်နေပါတယ်မဖြစ်နိုင်ဘူးငါသားပြည့်ပြည့်စုံစုံချမ်းချမ်းသာသာဖြစ်နေမယ်ဆိုတာငါသိနင်ပြောသလိုဘယ်နည်းနဲ့မှမဖြစ်နိုင်ဘူးသိကြလားသိကြတယ်你ဘာလုပ်တာလဲခင်ဗျားရဲ့တေချာမှုကိုဖျက်ဆီးလိုက်တာလမ်းပေါ်မှာအခုလိုတေလီချဖို့အလုပ်မျိုးကိုခင်ဗျားသားကတော်တော့နင်စေးကြောင်ပြီးပောက်ပြရလာပြောမနေနဲ့နင်စေးဖို့လိုချင်တာလားယူသွားလိုက်ဒါပေမဲ့နောက်တစ်ခါဆိုရင်တော့ငါ့ကိုအဆိုးမဆိုးနဲ့မယူတော့ဘူးဟဲ့လားနင်ကငါပေးတယ်နော်နင်ဒီလိုလောက်တာဒါဒုတိယအကြိမ်တတိယအကြိမ်ဆိုရင်တော့ငါသိခံမှာမဟုတ်ဘူးငါဘာလုပ်မယ်ဆိုတော့နင်ကြည့်လိုက်သိကြလားဒါတတိယအကြိမ်သားပါကျမစိတ်ဆိုးပြီးပြောလိုက်ပြီခဏပါလို့ပြိစကားဒီနေရာမှာငါသားလေးသာဖြစ်နေခဲ့ရင်ဆိုတဲ့စိတ်နဲ့ငါပြောလိုက်မိတာပဲငါနဲ့အဲ့လိုစကားတွေပြောတာငါရင်ထဲကဆန္ဒအောင်ငါပြောတာခင်ဗျား
နိုင်ငံခြားမှာကြောင်းတက်နေလို့ဆိုချုပ်လို့စေးကြောင်ရှောင်ပြီးတော့တေလီချဖို့အလှမျိုးဘယ်လုပ်ပါမလဲဗျာအဲ့ဒါငါရဲ့ဆန္ဒကိုပြောတာသားသမီးပေါ်ကောင်းစားစေခြင်းနဲ့မိဘတယောက်ရဲ့ရင်ထဲကဆန္ဒတကယ်တော့လေဒီမှာနေစမ်းမအောင်နေငါမေးမယ်နေဘာဖြစ်လို့ငါ့ကိုအခုလိုတွေလိုက်လုံနေရလဲဟမ်နေငါသားလေးဘယ်မှာရှိနေလဲဆိုတာသိနေလို့လားခါချိုးနဲ့လိုက်ခဲ့ဗျာဒီနေရာမှာဖြစ်ခဲ့တဲ့ခမမသိသေးတဲ့အဖြစ်တွေကိုခမအောင်သိအောင်ပြောချင်တော့ဟိုးရင်တော့ဒီနေရာမှာအုတ်ကြားမြက်ပေါက်တီလီချပိုးတွေစုနေတဲ့ကျူးကျော်ရက်ကွက်ကြီးတစ်ခုအဲ့ကျူးကျော်ရက်ကွက်ထဲမှာတဲအိမ်အများကြီးရှိတယ်အဲ့တဲအိမ်တွေကတဲအိမ်တစ်လုံးမှာဖေကမအောင်မြင်တဲ့ခိတသမားတစ်ယောက်မိသားစုတော့ထမင်းနဲ့မအောင်ရှာမကျွေးနိုင်တဲ့သူမေလုတ်တဲ့သူကတော့ဘဝကိုဖြစ်တယ်လို့ရေစုံမျောပြီးမကောင်းတာလှုပ်ရှားခဲ့တဲ့အပြက်မှစေးရုံပေါ်မှာသူ့ကိုတစ်ချက်၄တောင်ငဲမကြည့်ပဲအမေလှုပ်တဲ့သူကထွက်သွားတယ်အဲ့ဒီအမေပြန်လာမဲ့ချိန်ကိုမျောနေနဲ့အမေကိုလက်ထိုးဖို့ဆိုပြီးစက်ကူပရေးတော့လှုပ်ပြီးမျောနေမိခဲ့တယ်ဗျာစေးရုံသူ့အမွေးစားတဲ့သူတွေထိုက်ရောက်လာမှဆိုတော့တိတ်တိတ်လေးစေးရုံပေါ်ကနေခိုးပြီးထွက်ပြေးခဲ့တယ်ကျူးကျော်ရက်ကွက်ထဲကသူတို့မိသားစုနေတဲ့တဲအဆုပ်လေးမှာသူ့အမေပြန်လာမဲ့ချိန်ကိုဘယ်သူမှမသိအောင်တိတ်တိတ်လေးမျောနေခဲ့တယ်ဗျာဒါမဲ့အမေပြန်မလာခဲ့ဘူးဗျာမိဘရဲ့စွန့်ပစ်ခံဘဝနဲ့ဖြစ်တယ်လို့ဘဝကိုရက်တည်ရနဲ့ထောင်ချခဲ့တယ်ဖယားမှတ်နဲ့ထင်ပြီးကိုးကွယ်ခဲ့တဲ့အမေဟာသူ့ကိုထားသွားပြီဆိုတော့သိရနဲ့ဒီနေရာမှာလာပြီးတော့မျောနေမိတယ်တောင်ဖို့ဖျားမှတ်ပြီးကိုးကွယ်မိရင်တော့ဖို့ထွက်လာတဲ့ခင်ကြရင်ဒါဖျားမဟုတ်ဘူးတောင်ဖို့ပါလားဆိုပြီးသိနိုင်သေးတယ်ဗျာသူကိုးကွယ်မျောလင့်မိရဲ့အမေဟာဖျားလားတောင်ဖို့လားဆိုတော့ခင်ဗျားတော့သိမှာပါဒါရီအားလုံးသိနေရဆိုတော့အမေပြန်လာမဲ့ချိန်မျောနေတဲ့သားကျုပ်ပဲ
အဲ့ဒီတော့သားကိုအမေတစ်ချက်လေးတောင်လှည့်မကြည့်ပဲကြောခိုင်းထွက်ခဲ့တာအမေရဲ့မျက်ရည်ကိုသားမြင်ပါဆိုလို့ပါသားရဲ့သားအတွက်အမေမဖြစ်မနေပတ်စံရှားတော့မယ်ဆိုတဲ့အသည့်နဲ့အမေခြံထားခဲ့တဲ့နေရာဟောင်းတစ်ခုစီကိုအမေချီဦးပြန်လှည့်ခဲ့တယ်ကန်ဆိုးချင်တော့အဲ့ဒီလူဟာမူရစေးဝါးရောင်တဲ့လူတယောက်ဖြစ်နေတယ်တားရဲ့နာမအမေမရှိနိုင်တော့တဲ့အတွက်တားကိုပတ်စံချမ်းသာတဲ့လင်မယားစီမှာမွေးစားဖို့မတ်နော်ရဲ့ကူညီနဲ့အမေပို့ခိုင်းခဲ့တယ်အမေအတွက်တားပေးခဲ့တဲ့စက်ကူပတိလေးရဲ့အမေသားလေးဟာပြည့်စုံချမ်းသာတဲ့လူတွေရဲ့သားတစ်ယောက်ဖြစ်သွားပြီဆိုတဲ့အသိနဲ့အမေဘဝတစ်ခုလုံးအတွက်အခက်ခဲတွေကိုရင်ဆိုင်ကြော်ဖြတ်ဖို့ခွန်အားတွေရခဲ့ပါတယ်သားရဲ့ဒါပေမဲ့အမေကန်ဆိုးတာမနော်အမေကိုလင်ခဲ့တာပဲအမေထောက်ထွက်လာတော့မနော်ရှာသေးတယ်သားရဲ့မတွေ့ဘူးအဲ့တော့သားနဲ့ပတ်သက်တဲ့အကြောင်းအရာတွေအားလုံးကိုလည်းအမေမသိရတော့အမေလေးသားနဲ့ဘယ်တော့မှပြန်မတွေ့နိုင်တော့ဘူးဆိုတော့သိမိမယ်သားနဲ့တူတူနေခဲ့တဲ့အမေတို့အိမ်လေးကိုအမေသွားကြည့်ခဲ့တယ်သားရဲ့အမေတို့အိမ်လေးမပြောနဲ့အမေတို့တရက်ကွက်လုံးကသူ့ပြားတွေကာထားတဲ့မြေရိုင်းတော်ကြီးဖြစ်နေပြီအမေစိတ်ထဲမှာလေသားကိုတနေ့ပညာတဲ့လူချမ်းသာကြီးတယောက်ဖြစ်ပြန်ဆောင်ရလိမ့်မယ်လို့ယုံကြည်ထားခဲ့မိသားသူများလက်ထဲမှာအမေထားခဲ့ရတယ်ဆိုတာလေအဲ့ဒီတော့အမေမှတခြားရွေးချယ်စရာလည်းမရှိတော့လို့ပါသားရဲ့အမေတောင်းအဲ့လိုလုပ်ခဲ့ရတဲ့အတွက်တောင်းမင်းမုန်းမဲ့ဆိုရင်လည်းမုန်းလို့ရပါတယ်သားရဲ့သားသမီးတွေပေါ်မှာတောင်းရှိစဝမိခင်မယ်သားပေါ်တောင်းမကြည့်တဲ့အမေတယောက်ကိုသားမုန်းလို့ရပါတယ်သားမုန်းဒုက္ခတွေကိုမသိလို့ဒါမျိုးမုန်းမိခဲ့တဲ့အတွက်ဟုတ်ကဲ့ပါပဲဒါရဲ့ဒါဘယ်ခုလို့ဟုတ်တယ်ပေါ့အမေနာမည်ခံပြီးတော့ဖွင့်ထားတဲ့ project ကကောင်းတဲ့နေရာမဟုတ်ဘူးဆိုတော့ငါလက်ခံပါတယ်ဒါပေမဲ့ငါနားမလဲတာအဲ့လိုနေရာမျိုးကနင်ဘာလို့လိုချင်လို့အခုချိန်လောက်ဒီဒုက္ခခံပြီးရှိနေတယ်ဆိုတော့ငါနားမလဲဘူးနောက်ပြီးတော့ငါသိချင်တာငါအမေရောနင်ပြောသလိုဗရမများတွေကိုနုံနဲ့အောင်နှိမ့်နေတယ်လို့လားမဟုတ်ဘူးတကယ်တော့မမကြီးကိုယ်တိုင်ဟာနုံနဲ့နှိမ့်နေတယ်ဗရမများပါဘလို့ပေါ့
လေးနေပြောရင်မြဲပါကြီးဗရမများဆိုတာလေနားမလဲဘူးသလားအကြီးမပြောဘဲလေငါတို့နားလေအောင်နည်းနည်းလေးရှင်းပြပါလားအဲ့ဒါဘာကြီးလဲဆိုနော်ပြောမှာပါနင်တို့တွေမသိသေးတယ်ငါဘဝရဲ့ paradise လို့ငရဲခံအောင်ငါဘာရွေချက်နဲ့ရှိနေလဲဆိုတာငါနင်တို့ပြောပြမှာပါနင်တို့သိတဲ့အတိုင်းပဲငါမှမိဘလို့မရှိတော့ငါအမေကမဆပဲအဖေကဘာသူမှမသိခဲ့ဘူးမဆပဲဆိုရင်ငါအမေဟာတန်ဖြူစရက်ဘက်ကရွာတရွာမှာနေတယ်တို့တို့တရားသူတို့ရွာနဲ့ယူရီးယားဘက်သွားပြီးအလုံးလုံးလို့အစင်ပြေပြီးပြန်လာတဲ့သူတွေရောမကြာခဏမြင်နေတွေ့နေရတာများလာတော့အားကြတဲ့စိတ်နဲ့ယူရီးယားဘက်ကိုအလုံးလုံးဖို့ထွက်လာခဲ့တယ်သူနဲ့တူတူပါလာတဲ့တငယ်ချင်း2ယောက်မှာတယောက်ကဘယ်မှာကျန်ခဲ့မှမသိပဲလမ်းမှာတင်ပျောက်သွားတယ်နောက်တစ်ယောက်ကခြုံတစ်ခုထဲမှာမရင်းချင်ပြီးအသက်ခံရတော့မြင်လိုက်ရတဲ့အချိန်မှာသူ့ရဲ့မျောလင်းချက်နဲ့အိမ်မက်တွေကိုလက်လွတ်ပြီးနောက်ပြန်လှည့်ဖို့ကြိုးစားခဲ့ပေမဲ့သူတို့အားလုံးယုံကြည်ကြည်နဲ့လိုက်လာခဲ့တဲ့လူပွဲစားကြောင့်ဘဝပြတ်ခဲ့ရတယ်အသားတွေကလောက်ဆိုတာအတွင်းလိုက်စားတတ်တယ်ဆိုတဲ့အသီးကိုယူရီးယားရေးတွေလက်ထဲထိုးကျွေးခံရတဲ့အချိန်မှာဘဝတစ်ခုလုံးစုပ်ပြတ်ခြင်းမှတိခွေရခဲ့တယ်အဲ့ဒီလောက်နဲ့စပယ်ဆိုတဲ့တော်သူတယောက်ရဲ့အဖြစ်ဆိုးတွေရှက်တတ်မသွားယူရီးယားတထဲတယောက်ရဲ့အိမ်မှာဂျုံအဖြစ်ရောင်းစားခံခဲ့ရတယ်သူ့ရဲ့အသက်နဲ့ခန္ဓာကိုသူ့ရဲ့တထဲကပိုင်နေအသားရလောက်ဖြစ်တဲ့လူပွဲစားရဲ့နေချားဆောင်ယူရီးယားရဲ့သူ့ပိုင်တဲ့တထဲရဲ့ဘသူကြောင့်ရလာမှမသိတဲ့ကိုဝန်ရှိလာတဲ့အချိန်မှာတထဲရဲ့မိန်းမသူ့ကိုဝန်အတင်းဖြတ်ချဖို့ကြိုးစားခဲ့အဲ့ဒီရှင်သွေးလေးဟာသူ့ဆန္ဒမပါပဲရှားလာတဲ့ကလေးဆိုပေမဲ့သူလွယ်ထားရတဲ့ရှင်သွေးလေးကိုအဲ့လိုလုပ်ဖို့ခွင့်မပြုနိုင်နဲ့မိခင်မြတ်တာကြောင့်လူဒရိတ်ဆန်တွေလက်ထက်ကနေရအောင်ထွက်ပြေးခဲ့တယ်ချိန်မနေတဲ့ဘဝဆိုရင်အိမ်မပြန်ချင်တော့ရမစပဲမဟာချိုင်းဆိုတဲ့မြို့လေးမှာပဲတည်တဲ့အထိနေသွားခဲ့တယ်သူ့ရဲ့သမီးလေးပပောက်ကိုလည်းဒုက္ခသည်စခန်းမှာဆရာမဖြစ်အောင်ပြုစုပြုထောင်ပေးနိုင်ခဲ့တယ်ဘဝရဲ့အဖြစ်ပြက်ဆိုးတွေကိုသင်ခန်းစာယူနိုင်တွေ့ရသူတိုင်းပြောပြခဲ့တယ်သူ့သမီးလေးကိုလည်းသူ့လိုဘဝမျိုးကြုံလာနိုင်တဲ့သူတွေကာကွယ်ဖို့ကြုံခဲ့ရပြီးဆိုရင်လည်းကဲတင်မှုအမြဲတမ်းပြောခဲ့တယ်အဲ့လိုမျိုးအမေပြောခဲ့တဲ့စကားတွေကြောင့်အမေလိုအဖြစ်မျိုးကြုံလာနိုင်တယ်မိန်းကလေးတွေကဲတင်မှုကာကွယ်ဖို့အတွက်paradise ကိုရောက်ခဲ့တာငါ volunteer လုပ်နေ NGO อ่ะ paradise อ่ะလူမောင်ကိုအလုပ်ကိုလူဝပြီးလုပ်နေတယ်လို့တန်တရားရှိငါ paradise ကိုပို့ပြီးစုံစမ်းခိုင်းခဲ့ဒီနေ့အတိုင်းပဲ paradise ကမြန်မာပြည်အနှံ့ကအမျိုးကောင်းသမီးလေးတို့တရှုံးနဲ့ရှိုးရအောင်ပို့ပြီးရှောင်းစားနေတယ် paradise ကိုရှောက်လာတဲ့မိန်းကလေးအများဆိုမိဘမဲ့တကောင်ချက်တွေဆိုနောက်ကျောင်းရှင်သူတို့တွေကိုနေဆက်ကိုပို့ပြီးစိတ်ကြွစေပြနဲ့လဲဒေါ်လာနဲ့ရောင်းစားတယ်ဒါမဲ့ငါရှောက်ပြီးရဲ့နောက်ပိုင်းမှာ
ငါအကြောင်းကြားနိုင်ခဲ့လို့အစိုးရနဲ့ NGO နဲ့ပေါင်းဘဝပြည့်မဲ့မိကလေးတော်များများခဲ့တဲ့နိုင်ခဲ့နင်ပြောသလိုဆိုငါမေကအဲ့လိုတော့လူမဆန်တဲ့မိန်းမကြီးလားဟမ်မဟုတ်ပါဘူးနင်အမေကအဲ့ဒီကိစ္စတွေညှင်းပိုင်ခွင့်မရှိရဲ့အတုံးချခအယုတ်လေးတရုပ်ပါအားလုံးသိနေပြီပဲနေတော့သိနေရဲတဲ့တခါခေါ်ပြီးစီကိုင်းလိုက်ပေါ့ဟာ sorry ပါကွာမဟုတ်ပါဘူးကွာ sorry အာယုံဦးရဲ့အလင်းရောင်မြင်ချင်နေထွက်လာမယ့်အချိန်ကိုစောင့်ရမယ်လေ Paradise ကိုဖြိုလိုက်လို့အားလုံးပြုတ်လဲသွားမှာမဟုတ်တာနောက်ကနေကြိုးကင်နေလူမိအောင်ဖမ်းချင်လို့ကြိုးရှိရှိနဲ့လှမ်းပြီးဆောင်နေတာ ဘာကိစ္စလဲကိုထားအော်ဆရာမတွေ့လို့လိုက်ရှာရင်းနဲ့ဒီဘက်မှာများရှိများလို့ပါဗျာအဖေရှိတဲ့နေရာမှာကျုပ်ဘတော်မှမနေဘူးဗျာရှင်းတယ်နော်ဟာရှင်းပါတယ်ရှင်းရင်လစ်တော့ဟုတ်ကဲ့ပါလက်ကားတော့အားလို့ဘာတွေပြောနေလဲဆိုတာအဖေနားထောင်ခိုင်းလိုက်တာသိခက်ဒါအကုန်လုံးကိုသိနေခဲ့တာ哦ဒါတို့၃ယောက်နဲ့အမေရုံးကမှာစကားပြောတဲ့နေ့ကအမေပြောခဲ့တဲ့စကားတခုသားမှတ်မိလားဟင်အမေရင်ဝင်နေကိုသားပြန်ရောက်လာတဲ့တနေ့သားလို့ချင်တာမှန်သမျှအားလုံးမရှိဘူးဆိုတာမဖြစ်အောင်အမေအသားတွေကလောက်အဖြစ်ခံခဲ့တယ်ဆိုတာလေမှတ်မိလားသားမမိပါရဲ့မေဒါမဲ့တော့ပေါ်တစ်ခုလုံးတန်းလို့အပ်တာတစ်ခုလဲပါအဲ့ဒါလည်းအမေပဲလေအမေရှိရင်တော့ပေါ်အရာရာအပြည့်စုံနေမေအမေမရှိလို့ရှင်လေတော့ပေါ်မှာဘယ်ရာမှမရှိတော့ဘူးမေတာမေကိုဒီကထပ်ပြီးဆုံးရှုံးရရင်တရောအလိုက်မယ်မေဟောလိုက်မယ်ပြောပါနဲ့တော့ပြောနေတော့အမေကြောင့်လေတားဘရောမှထပ်ပြီးမနာကျင်စေရအမေကတိပေးတယ်နော်ပြီးတော့အမေနဲ့တာနဲ့ဘတော်မှထပ်မခွဲတော့ဘူးနော်ခမည်းတော်ရုံးပါတာပဲခမည်းကိုကြောက်ထောင်ထဲအောင်ပို့မယ်ဘာဖြစ်လာလဲခမည်းအခုမှမသိကြအောင်ဆောင်ပြီးမေးပြီနေအေးပေါက်ပေါက်တစ်ခုဖြစ်လို့ကတော့ခမည်းကိုကြောက်တတ်မှာနော်ပေါက်ပေါက်ဟဲ့အောင်ချိုငါအသက်ရှင်နေတွေ့ငါမေကိုမျက်စောင်းနဲ့တော့ထိုးခွင့်မရှိဘူးရောအဲ့ငါချိန်ရောက်တယ်တော့ကွာဟဲ့ဘယ်နဲ့ကြောက်ပါမသိတာဟဲ့တော်ဟဲ့တော်နေပါဦးဘာဖြစ်လို့ဒေါသကြီးနေရလဲဘာဖြစ်လာလဲငါပေးတာရင်ဖြေပါဦးဒီမှာခမည်းရဲ့ရုံမာတဲ့လုပ်ငန်းတွေအကြောင်းကိုပေါက်ပေါက်သိသွားလို့ပေါက်ပေါက်ကိုအပြတ်ရှင်းဖို့တခမည်းကြံစီတာမလားငါဘာမှမကြံစီဘူးဘာလို့ခမည်းမကြံစီရမှာလဲပေါက်ပေါက်နဲ့ချိန်ထားတဲ့ NGO ကိုကျုပ်ရောက်အောင်သွားတယ်ပေါက်ပေါက်မရှိတော့ဘူးသူ့ကားတစ်စီးကအတင်းဆွဲခေါ်ပြီးတော့တင်သွားတယ်တဲ့အဲ့ဒါခမည်းရဲ့အကြံစီတွေမဟုတ်လို့ဘသူဖြစ်ရမှာလဲဗျငါလောက်တာမဟုတ်ဘူးဟာခမည်းဟုတ်ရင်ဘသူလဲငါဒီမှာငါတို့ရဲ့တထေးကကိုပေါက်ပေါက်ကိုမတင်ခါဖြစ်နေတယ်နေဆက်မှာမင်းကလေးတွေအပေးယူလုပ်တဲ့ကိစ္စအလွဲလဲအမှားမှားတွေဖြစ်နေတာပေါက်ပေါက်ကြောင့်ဆိုပြီးတော့ तू အထင်လွဲနေတာပေါက်ပေါက်ဒီလိုဖြစ်တာလဲ तू လောက်တာပဲဖြစ်မယ်တထေးကပေါက်ပေါက်ကိုစောင့်ကြည့်ခိုင်းတာအခုတထေးကရန်ကုန်ကိုရောက်နေပြီသူ့လက်ချက်ပဲဖြစ်အေးခမည်းပြောတာတေချာလို့ရှိရင်ပေါက်ပေါက်ရှိတဲ့နေရာကိုကျုပ်ကိုလိုက်ပြဗျာ
န်ကောက်ကရောက်လာတယ် Paradise Pension ဆိုတာရှင်ကိုနေရောက်လာပြီးတည်းဟာငါ့ရဲ့လုပ်ငန်းတိုင်းမှာအားလုံးနှောက်ရှက်ကြည့်တယ်နေအကြောင်းဟိုကောင်မမယူစုံစမ်းခိုင်းတာလားဒီကောင်မလည်းမယုံကြည်ရဘူးကံကောင်းလို့နေအကြောင်းငါမောင်စီကသိရတာအေးဟိုကောင်မငါ့ကိုတစ္ဆာဖောက်ရင်သူ့ငရဲပြီလောလောဆယ်တော့နေလေပဲငရဲပြီကိုတွားမှာရှင်တခြားတိုင်းပြင်မှာနေပြီးတော့အပြင်စီကနေကိုယ့်တိုင်းပြိုဖြက်စီးပြစ်နေမိန်းမမမိန်းကလေးတွေရဲ့ဘဝတွေကိုဖြက်စီးပြစ်နေတဲ့သူကမတယောက်ဖြစ်နေရောင်းတော့မရောင်းနိုင်ဘူးခုနေယုံမိမလားဗမာပြည်မှာမွေးလို့ဗမာမဖြစ်တာဘာဆန်းလဲနင်ငါ့ကိုမရှုပ်ဘူးငါလည်းဘယ်သူ့ကိုမှမရှုပ်ငါရှုံးတာငွေရတဲ့အလုပ်စုအားလုံးလုပ်တယ်ငွေရှိရင်ကုန်လုံးအိတ်ထဲထည့်ထားလို့ရတယ်ငါအကျိုးစီးပွားကိုပြည့်အောင်လုပ်တဲ့သူဟာငါရန်သူပဲဘာကြားလဲမမကြီးကသူဘာမှမသိဘူးတဲ့သူ့သားနဲ့သွားတွေ့ပြီးရင်တော့လိုက်လာမယ်လို့ဟာအကိုကြီးကလည်းလှုပ်လို့တာမပြတ်မသားနဲ့အဲ့ကြောင့်စင်တီယာမကြိုက်တာ Morning Cynthia အဲ့ကြောင့်စင်တီယာမကြိုက်တာ ကိုပဲလေသိစင်းလာတော့မလို့ Morning Cynthia ကိုပဲလေသိစင်းလာတော့မလို့ Morning Cynthia လာလာတော့မယ်ကြာဟာတော့မယ်ဟဲ့လိုက်တာအလုံးလို့ပြောရတယ်မလားအလုံးလို့ကအဲ့ဒါငါသားခမ ्या ကျုပ်ကိုသားလို့မခေါ်နဲ့ကျုပ်ကခမ ्या ကိုတစ်သက်လုံးအရှက်ရအောင်လုပ်ခဲ့တဲ့ကလေးကချေအုတ်ကြားမျက်ပေါက်ဗျာခမ ्या ကတစ်တပင်ကောင်းရင်နှစ်တသောင်းနားနိုင်တယ်ဆိုတဲ့အသိနဲ့တစ်ပင်လိုဖြစ်ချင်ခဲ့တဲ့လူမတူဘူးဗျာကျုပ်ကိုသားလို့ထပ်မခေါ်နဲ့တော့နော်ခမ ्या ကိုအဖေတော်မှာကျုပ်ရှက်တယ်ဗျာဒီမှာခမ ्या တစ်ပင်တော့တစ်ပင်ဒါမဲ့သူများရဲ့ဘဝတွေကိုဝါမျိုးဖြတ်စည်းတတ်တဲ့ညောင်မင်းလို့လူမျိုးမင်းပါးစပ်ကိုပိတ်ထားစမ်းငါလုံနေတဲ့အလုပ်တွေအားလုံးမင်းအတွက်ကွာဒီမှာကျုပ်ကခမ ्या ပေးတဲ့အစိတ်တွေကိုမသိတော့မျိုးချခဲ့တာကျုပ်ကသိသွားပြီကျုပ်ကအဲ့ရဲ့စိတ်တွေကိုသိရတဲ့ဆက်မျိုးနေပဲလို့ခမ ्या ထင်လားစားစရာမရှိလမ်းမေးကမျက်ကိုတုတ်ပြီးပြုတ်စားလိုက်မယ်ညာသိထားကွာအခုအချိန်ကစပြီခမ ्या ဘဝတွေကကြောက်ကိုထုတ်လိုက်တော့ကျုပ်ဘဝတွေကတော့ခမ ्या ကိုထုတ်ထားတာကြာပြီနော်မင်းငါကိုကြိုက်တဲ့လောက်ဘုံလို့ဒါပေမဲ့မင်းငါကိုမုန်းတဲ့အမုန်းနဲ့ထပ်တူတယ်ငရဲဆိုတာကိုလည်းကြောက်တတ်အောင်ကြိုးစားပါငါသားခမ ्या သူများသားသမီးကိုကြတော့အရှင်လည်းငရဲပြေရအောင်ပို့နေတယ်ဟမ်ကိုသားသမီးကြတော့ခမ ्या ငရဲရောက်မှကြောက်တယ်ဟုတ်လားဒီမှာခမ ्या ကြောက်ပဲမဲ့ကြောက်မကြောက်ဘူးဗျာအမေဆုံးသွားပြီကလေးဟာငရဲပြီပါရွှေအုပ်ဆိုတဲ့နာမည်နဲ့တဲအုပ်တစ်လုံးရှိပြီးသားဗျာအဲ့ဒါဘာကြောင့်လဲဆိုတော့
အဲ့ဒီအချိန်တွေကကျုပ်ကခမည်းကိုမုန်းခဲ့လို့ပဲမင်းကအဲ့ဒီလောက်တော့မုန်းနေတာမင်းကဘာမှထမ်းမပြောတော့မင်းပြန်တော့မပြန်ဘူးကိုထိုက်ဒီကောင်ကိုပြန်ပို့လိုက်ဒီမှာခမည်းအိမ်ကိုကျုပ်ဘတော်မှမပြန်မင်းပြန်ကျင်တယ်ဆိုရင်လည်းငါပြန်မပို့ပါဘူးဟဲ့ဟောတားကိုပြန်ပို့လိုက်လို့မင်းကငါပြောနေတယ်မို့လားအဲ့ဒီကောင်ကိုပြန်ပို့လိုက်ရင်အားလုံးထောင်ထဲရောက်ကုန်မှာပေါ့အဲ့လိုထောင်ထဲမှာဝင်ကျတော့အဲ့ဒီခွေးမကိုကြုတ်ကုန်နဲ့ဖမ်းလာတာခမားသားမို့လို့ကြုတ်ကပြန်လိုက်ပို့ပြရမှာရောက်နေအဲ့ဒီကောင်ကိုချုပ်ထားလိုက်စမ်းပြီးမှငါကိုလည်းအရင်ကဆော့ပြစ်မယ်မင်းတို့ကောင်တွေဒီကောင်စကားကိုနားထောင်ကြအကြောင်းမရှိဘူးနော်ဒီမှာခမားပေးတာမှာရှိရတပည့်ကြီးအားလုံးကြုတ်ခေါ်ပေးထားလေအဲ့ဒါရကြုတ်တပည့်ကြီးခမားစကားဘယ်လိုနားထောင်ပါလဲကြောက်စကားပဲနားထောင်မှာပေါ့ခင်ဗျားမသိတာတခုရှိကြောက်ကစင်စီရရဲ့မောင်အရင်ပဲကြောက်တော့မောင်နှမနှစ်ယောက်လုံးကဘူးမှမရှိဘူးခင်ဗျားကိုလည်းမရှိဘူးအဲ့တော့ခင်ဗျားကမှကြောက်တပည့်လာထုတ်တယ်ရှင်းတယ်နော်ရှင်းတော့ကျွန်တော်ဘယ်နဲ့တွေ့ရတော့မယ်ဒါမိတချောင်းဒါကိုစတားရင်လေတယောက်လို့တာရင်လေတယောက်လို့ဆောက်ရမယ်ပါတာပြပါဦးတာမပြပါဘူးနေတော့ပြချင်တယ်တော့
别这里头别这里头လူနဲ့လူဘဝအကျဉ်းဆန့်ကျင်အုတ်ချမြတ်ပါလို့ကိုတတ်မှတ်ပြီးနေသွားခဲ့တယ်ရွှေအုံနဲ့မြတ်ရိုက်ဖြစ်လေရဘဝတိုင်းမှာလောကကိုအလားစင်နိုင်တဲ့တမွေနေရဖြစ်ကြပါစေလို့ဆုတောင်းပါတယ်ကျမတို့ပတ်ဝန်းကျင်မှာရွှေအုပ်တို့လိုအုတ်ကြမြတ်ပေါက်တွေထပ်ပြီးမတွေ့ရဖို့အတွက်မိဘတိုင်းမှာတာဝန်ရှိပါတယ်တကယ်တော့မိဘရဲ့တာဝန်ဝတ္တရားဟာတိုင်းပြည်အုပ်ချုပ်မင်းလုပ်နေရတဲ့ရှင်မင်းရဲ့တာဝန်နဲ့ထပ်တူညီပါတယ်မိဘတွေကိုယ်တိုင်ဟာအတ္တတွေမာနတွေလွဲမှားတဲ့အယူအဆတွေနဲ့လမ်းမှားရောက်နေခဲ့သားသမီးတွေရဲ့အနာဂတ်ဟာဘယ်လို့မှလှပနိုင်မှာမဟုတ်ဘူးဆိုတဲ့အသည့်တစ်ခုရခဲ့မယ်ဆိုရင်တခုကိုရှောင်မိတဲ့အခါပြန်လဲရဲတဲ့အသည့်စိတ်ရှိထားအမကြီးတခုကိုလုံးမိတဲ့အခါပြန်ပြင်းရဲတဲ့သတ္တိရှိထားဘာမှမမြဲတဲ့ဒီလောကကဘာလောကရာဟာBut my life, my love. Lure ye amala, gaja maye tayala, malo jinde doka, dielo malo bu, amatene amanya, amatene. Now go there, Adamya, Mala, what could you do? She said, Poya, can you take a digger a joya? Lang to Kuma, a Darsimia, the ယုံကြည်ရတဲ့ဥပိ္ပခာကြ Love, ဘယ်လိုမှလှပနိုင်မှာမဟုတ်ဘူးဆိုတဲ့အသည့်တစ်ခုရခဲ့မယ်ဆိုရင် Love, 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 L